ပြောတတ်သူတယောက်ပျော်ရွှင်ခြင်းကိုကဘာပတ်ပြီးလိုက်ရှာတဲ့အခါဇမစ်စာအုပ်ထုတ်ဝေရေးကနေထုတ်ဝေလိုက်တဲ့ Eric Weiner's The Geography of Bliss ဒုက္ခမြေပုံချမ်းမြေ့ဝင်ဘာသာပြန်သည်ဆွစ်ဇာလန်ပျော်ရွှင်ခြင်းဟာပြင်းစရာကျွန်တော်ဘဝမှာပထမဆုံးတွေ့ဘူးတဲ့ဆွစ်ဇာလန်လူမျိုးကိုမှတ်မိသေးတယ်။မေးလို့မရလောက်အမြင်ကပ်စရာကောင်းတာ哦။ခမည်းတော်ထင်မယ်ဟာဒီကောင်ဘာတွေပြောနေတာလဲ။ Swiss လူမျိုးတွေဒီလောက်သဘောကောင်းတာ။ချောကလက်လေးစားနိုင်ကောင်းကောင်းလေးဝတ်ပြီးအေးအေးဆေးဆေးနေတတ်တဲ့လူမျိုးတွေလေ။ကျွန်တော်ရှင်းပြပါရစေ။1980ဝန်းကျင်မှာကျွန်တော်တန်ဇန်နီးယားနိုင်ငံကိုရောက်တယ်။ချစ်သူနဲ့ကျွန်တော်နဲ့နှစ်ယောက်သားအလဲခီးထွက်လာတာ။ကျွန်တော်တို့နဲ့တစ်ဖွဲ့တည်းအတူတူသွားကြတဲ့တခြားခီးတွေလည်းပါတယ်။ဘတ်ဂျက်ခီးစဉ်ဆိုပါတော့တူတူပါလာတဲ့ခီးသည်၄ယောက်ထဲမှာ၂ယောက်ကနော်ဝေလူမျိုးလင်မယားကျန်တဲ့၂ယောက်ကတော့ Swiss လူမျိုးစုံတွဲကျွန်တော်တို့စီးလာတဲ့ကားရဲ့ကားသမားနာမည်ကမောင်ကန်ကောင်းနဲ့မောင်ကန်ကောင်းမောင်းတဲ့ဒီခီးစဉ်ကတော့ကန်ကောင်းမဲ့ပုံပဲလို့စနောက်ကြတာပေါ့ဒါပေမဲ့ကံမကောင်းပါဘူးကျွန်တော်တို့ရှေ့ကသွားနေတဲ့ truck ကားတစ်စီးဘယ်ကဘလို့လှုပ်လိုက်လဲမသိဘူးသူ့ကားဘိန်းနဲ့ရက်လိုက်တာဂဲလုံးတစ်လုံးကျွန်တော်တို့ကားမှန်ကိုခွန်းကနေလာမှန်တယ်ကန်ကောင်းထောက်မှစွာနဲ့ဘယ်သူမှထိခိုက်ဒဏ်ရာရမသွားဘူးဒါပေမဲ့လမ်းတစ်လျှောက်တွေ့သမျှရွာတွေမြို့တွေမှာကားရက်ပြီးလဲစရာကားမှန်ကိုလိုက်ရှာရတော့တာပေါ့ဒီထက်ဆိုတာကမိုးရင်းလည်းမဟုတ်ပဲနဲ့မိုးတွေရွာချတာခီးတစ်ထောင်နာတော့ကျွန်တော်နဲ့ကျွန်တော်ကောင်မလေးနဲ့ပါလာတဲ့အသင့်သုံးတဲလေးကိုထုတ်သုံးရတယ်ခဏပဲခံတယ်လေပြင်းပြင်းတိုက်လိုက်တော့ဝုန်းကနေလဲသွားပါလေရောနှစ်ယောက်လုံးမိုးတဲ့လေတဲ့ဘဝအလူးလူးနဲ့ကြံခဲ့တာပေါ့နော်ဝေလင်မယားရဲ့တဲကိုလှမ်းကြည့်တော့သူတို့လည်းအခြေအနေသိမကောင်းရင်းထိုးနေတာဒါပေမဲ့ဟိုဆွစ်ဇာလန်စုံတွဲရတော့တသားရရသူတို့ရဲ့တဲဟာတဲနေတောင်မတူခိုင်လိုက်တာအထင်းမှာချောကလက်ပူပူလေးတောက်နေသလားမိုးရဲရေရဲစုပ်ပြက်ဆူရွှဲနေတဲ့ကျွန်တော်စိတ်ထဲမှာချိန်ဆမိတာပေါ့မနာလိုတာလေဒီလောက်တော်တဲ့တက်တဲ့တိကျတဲ့ Swiss လူမျိုးတွေမိုးချိုးဖြစ်ပါစေအခုကျွန်တော်စီးလာတဲ့ယထာဂျာမနီနိုင်ငံကိုဖျက်ပြီးဆွစ်ဇာလန်နိုင်ငံထဲကိုရောက်လာပြီခေါင်းထဲကအတွေးတွေကိုခါထုတ်လိုက်တယ်အခုဆွစ်ဇာလန်ကိုရောက်လာတာဟိုစုံတွဲကိုလက်စားချေဖို့မဟုတ်ဘူးလေဆွစ်လူမျိုးတွေရဲ့ပျော်ရွှင်ခြင်းလျှို့ဝှက်ချက်ကိုလေ့လာခြင်းလို့ရောက်လာတာဆွစ်ဇာလန်လူမျိုးတွေဟာကမ္ဘာပျော်ရွှင်မှုအဆင့်နဲ့ကြည့်ရင်ထိတ်ဆုံးနားမှာရှိနေတဲ့သူတွေဒီလူတွေနီးကောင်းတစ်ခုခုတွေ့ထားတာသိကြတယ်ကျွန်တော်စီးလာတဲ့ယထာဘေဆယ်မြို့ကို18မိနစ်တိတိနောက်ကျပြီးမှစိုက်တယ်ဘေဆယ်ကနေဂျနီဗာကိုယထာပြောင်းစီးရမယ်18မိနစ်နောက်ကျသွားတော့ဘေဆယ်မှာကဘာပြတ်တယ်လို့ဖြစ်ရောအချိန်စရာတွေအကုန်ပြန်ပြောင်းဆွစ်ဇာလန်ယထာတွေကနောက်ကျလိမ့်မရှိဘူးလေဒီတော့နောက်ကျတဲ့ဂျာမန်ယထာကိုစီးလာမိတဲ့ကျွန်တော်အသေးအတန်ပြေးရတော့တာပေါ့ဟိုဘက်ပလက်ဖောင်းကိုဂုံးကြော်တရားကနေအပြေးလွှားတက်ရင်စဉ်းစားမိတယ်ဆွစ်လူမျိုးတွေနဲ့ရှင်လိုက်တော့ဂျာမန်တွေတောင်စီးကမ်းမဲ့တယ်လို့ဖြစ်သွားပါလားဆွစ်လူမျိုးတွေဟာအလုံးလုံးတာတီးတက်တယ်တိကျတယ်ငွေကြေးပိုင်းမှာလည်းပြည့်စုံတယ်အလုံးလက်မဲ့လူဆိုတာလည်းမရှိသလောက်ရှားတယ်ပြီးတော့ဆွစ်ဇာလန်ဟာလေထုညဉ့်ညမ်းမှုမရှိဘူးလမ်းတွေပေါ်မှာလည်းအမိုက်တစမတွေ့ရဘူးချောကလက်တွေဆိုတာလည်းစားမကုန်အောင်ပေါ်ပါတယ်ဒါပေမဲ့ပျော်နေကြသလားဆိုတော့ကျွန်တော်မှတ်မိသေးတဲ့ဆွစ်စုံတွေရဲ့မျက်နှာမှာပျော်တဲ့အရေးအယောင်မရှိဘူးတိတ်တဆိတ်ကြီးနေနေတဲ့ပုံစံမျိုးတွေ့ရတယ်နင်းနေမှန်တက်နေတဲ့မျက်နှာမျိုးပျော်သလားဆိုတော့မသိကြဘူးအံ့ဩစရာပဲဒီလျှို့ဝှက်ချက်ရဲ့တဲလွန်စာကိုပြန်ချီရခံတဲ့အခါထုံးစံတိုင်းအတွေးခေါ်ပညာရှင်ကြီးတွေရဲ့ဖွင့်ဆိုချက်တွေကိုပဲပြန်ကြည့်ရတာပေါ့ကွယ်လွန်သွားပြီးဖြစ်တဲ့အမြဲဘူးနေတဲ့အတွေးခေါ်ပညာရှင်တွေထဲမှာရှိုပင်ဟောဝါဟာအဘူနိုင်ဆုံးသူတစ်ယောက်ပဲရှိုပင်ဟောဝါကပြောဘူးတယ်ပျော်ရွှင်ခြင်းဟာစိတ်ဆင်းရဲစရာတွေမရှိခြင်းရဲ့ရလဒ်တစ်ခုဖြစ်တယ်တဲ့ဒါအမှန်ဆိုရင်ဒီကမ္ဘာမှာ Swiss လူမျိုးတွေလောက်ဘယ်သူမှပြောနိုင်မှမထင်ဘူးသို့တော့ပျော်ရွှင်ဖို့အတွက်ပျော်စရာအစိတ်ပိုင်းတွေလိုအပ်တယ်ဆိုရင်တော့ Swiss လူမျိုးတွေရဲ့ပျော်ရွှင်မှုကိုခြေရာခံမှုသိခတ်သွားပြီ Joy Viva ပျော်ရွှင်တဲ့ဘဝဆိုတဲ့စကားလုံးကိုရေလဲသုံးနေတဲ့အီတလီပြင်သစ်လိုနိုင်ငံတွေထက်ပျော်တဲ့အကြောင်းတခုံးမှမပြောတတ်တဲ့ Swiss လူမျိုးတွေဟာပိုပြီးပျော်ရွှင်နေတယ်ဆိုတာဘာဖြစ်လို့လဲကျွန်တော်စီးလာတဲ့အငှားကားဂျနီဗာမြို့ထဲဝင်တော့မှတောင်စင်ရေမရအတွေးစားတွေပြတ်သွားတယ်ကျွန်တော်တငယ်ချင်းဆူဇန်ဆိုတဲ့အမျိုးသမီးကဂျနီဗာမြို့ထဲမှာတိုက်ခန်းငှားပြီးနေတယ်ဆူဇန်ကနယူးယောက်ကနေရောက်လာတဲ့စာရေးဆရာမပါအင်္ဂလိပ်ပြင်သစ်နှစ်ဘာသာလုံးကျွမ်းကျွမ်းကျင်ကျင်ပြောတတ်တယ်လို့စိတ်ထဲရှိတာကိုပွင့်ပွင့်လင်းလင်းပြောတဲ့အချင်းရှိတယ်ဒါကြောင့်လဲ Swiss လူမျိုးတွေနဲ့ဆူဇန်နဲ့တကြက်ကြက်ဖြစ်နေတာမဆန်းဘူးဆူဇန်ကပြောတယ်
Swiss လူမျိုးတွေဟာဝမ်းပိတ်နေတဲ့သူတွေလိုပဲတဲ့စကားပြောရင်လုံးမပြောတယ်ဆိုပဲတေးရှင်ရေးကိစ္စတွေတောင်မလို့ထင်ပြောချင်မှပြောတာယထာထွက်တော့မယ်ခမည်းပေါင်းမိမီးလောင်နေပြီစတဲ့အရေးကြီးတဲ့စကားမျိုးတောင်မှထုတ်ပြောရတာရိုင်းနေထင်လို့မပြောကြဘူးတဲ့ပြောလိုက်ရင်ဆရာကြီးဝင်လို့တယ်ထင်မှဆိုတာကြောင့်လည်းဖြစ်နိုင်တယ်တဲ့တဲ့ပြောတဲ့ချင်းကြောင့်နယူးယောက်သူဆူဇန်ဟာဂျနီဗာရဲ့တန်တမန်အတိုင်းဝိုင်းမှာတိတ်တော့လူချစ်လူခင်မပေါ်ရှာဘူးဂျနီဗာတန်တမန်အတိုင်းဝိုင်းဟာကမ္ဘာပြဿနာတွေကိုအချိန်ပြည့်ဆွေးနွေးနေရတဲ့သူတွေထောင်ပေါင်းများစွာနဲ့ဖွဲ့စည်းထားတာအဝိစားကောင်းကောင်းဝစ်ပြီးတစ်ချိန်လုံးပွားစီလုပ်နေရတဲ့သူတွေပေါ့ဖြစ်နိုင်ရင်နေ့လည်စာစားရင်ပြောမယ်အရန်ပြောဖို့လိုလိုက်ရင်ညီလာခံကျင်းပမယ်ဥရောပသားတွေဟာညီလာခံလုပ်ရတာအင်မတန်ကြိုက်တယ်ဥရောပသား၃ယောက်စုံပြီဆိုရင်ညီလာခံဖြစ်ဖို့သိမလို့တော့နာမည်ကပ်ပြားလေးတွေထောင်ပြီးတောက်ရည်တန်ဖို့အကောင်းစားတွေချပေးလိုက်ရပြီတော်တော်များများပြောတယ်ဂျနီဗာမြို့ဟာနေလို့ကောင်းတဲ့မြို့ဒါပေမဲ့အလေတော့မသွားသင့်ဘူးတဲ့ဟုတ်မယ်ဆွစ်လူမျိုးတွေကိုယ်တိုင်ကဂျနီဗာတော်တော်ပြင်းစရာကောင်းတယ်လို့ထင်ကြတယ်ဆွစ်လူမျိုးတွေကပြင်းစရာကောင်းတယ်လို့ပြောလာပြီဆိုရင်အဲ့မြို့ဟာတကယ်ပြင်းစရာကောင်းတာသိကြပါပြီဒါပေမဲ့ကျွန်တော်အတွက်တော့ဂျနီဗာမြို့ဟာစိတ်ဝင်စားစရာကောင်းပါတယ်စူဇန်နေတဲ့ခန်းပေါ်ကနေလှမ်းကြည့်ရင်လမ်းချင်းကလေးတွေလမ်းကြိုလမ်းကြားတန့်တန့်လေးတွေကိုမြင်နေရတယ်တခြားဥရောပမြို့တွေလိုပဲဂျနီဗာဟာလူဦးရေနဲ့အကိုက်ဆောက်ထားတာတူတူတိတ်တိတ်နဲ့စိတ်ဝင်စားစရာလေးတွေများတယ်စူဇန်ကိုယ်တိုင်လည်းအရာအလုံးကိုကြည့်မရဖြစ်နေတာတော့မဟုတ်ဘူးဆွစ်လူမျိုးတွေရဲ့လူမှုရေးယဉ်ကျေးမှုတွေကိုတော့သဘောကျတာဘတ်စကားစီးတဲ့အခါသပင်ထောင်ထောင်ဂျင်းမောင်းဝီအစုပ်နဲ့ရှူးဖက်နဲ့အထူကြီးတွေစီးထားတဲ့လူငယ်တွေတွေ့ဘူးတယ်တဲ့ဒါပေမဲ့သူတို့ဟာတက်ကြီးရွယ်ကိုတယောက်ကားပေါ်တက်လာရင်ရင်ကြီးကြီးနေရာနေထပြီးဖို့ဝေမလေးကြဘူးနယူးယောက်မှာသာဆိုရင်ဘယ်သူမှထိုင်ရာကထပြီးမှမဟုတ်ဘူးစူဇန်ကအံ့အားသင့်တဲ့ပုံစံနဲ့ပြောပြတယ်ကျွန်တော်အဝတ်စားအိတ်ကိုဖွင့်လိုက်တယ်ပစ္စည်းတွေထုတ်တယ်လက်ဆွဲတော့ Swiss စစ်တပ်သုံးဘတ်စုံဓာတ်လေးပါတာပေါ့ကျွန်တော်ဓာတ်ကမော်ဒယ်အဟောင်းဖြစ်သွားပြီအခုနောက်ဆုံးပေါ်တဲ့ဓာတ်တွေမှာ USB flash drive တွေတောင်ပါတယ်ဆိုပဲကျွန်တော်တော့လက်ဆွဲတော်မော်ဒယ်အဟောင်းအကြိုက်ဆုံးပါပဲဘယ်သွားယူသွားဖြစ်တယ်စစ်တပ်သုံးပစ္စည်းတွေထဲမှာနာမည်အကြီးဆုံးဆိုလို့ Swiss ဘတ်စုံသုံးဓာတ်ပဲရှိတာလေကျွန်တော်သိသလောက်ဒီဓာတ်ကိုသုံးပြီးတိုက်ခိုက်ရတဲ့စစ်ပွဲတော့မရှိသေးဘူးအန်ဒီရရှိတဲ့လက်နက်လို့သတ်မှတ်ပြီးကန့်ကွက်ဆန္ဒပြတာလည်းမကြုံဘူးသေးဘူးဂျနီဗာနွေဦးဟာနောက်ကျပြီးမှရောက်လာတတ်တယ်ဒါပေမဲ့ရောက်ပြီဆိုရင်လည်းအရှိန်နဲ့အဟုန်နဲ့ရာသီဥတုနှွေးစားပြူလာတာနဲ့လူတော်တော်များများရဲ့အဝတ်စားတွေလည်းပါကုန်ပြီဘောင်းဘီတိုအကျက်နဲ့လူတွေဂျနီဗာရေကန်ပက်ပက်လင်မှာလမ်းလျှောက်နေတာတွေ့ရပြီနေသားတလောက်လှလေးလှတဲ့နေ့ကျွန်တော်အိတ်ထဲအဝတ်စားတွေထုတ်ပြီးတာနဲ့ကျွန်တော်နဲ့ဆူဇန်ကော်ဖီဆိုင်ဘက်ကိုလမ်းလျှောက်ထွက်လာကြတယ်ဆူဇန်က Swiss လူမျိုးစစ်တွေနဲ့ကျွန်တော်နဲ့မိတ်ဆက်ပေးဖို့ကော်ဖီဆိုင်မှာချိန်ထားတယ်စပွဲကြီးကြီးတစ်လုံးမှာအားလုံးစုထိုင်လိုက်တယ်ဥရောပသားတွေထုံးစံအတိုင်းပေါ့ကော်ဖီဆိုင်မှာနေရာယူတာကိုယ့်အိမ်ကိုယ့်ရာလိုပဲဘီယာမှာလိုက်တယ် secret တွေထုတ်တောက်တယ်ပါချင်းနှမ်းပြီးနှုတ်ဆက်ကြတယ်ကျွန်တော်တို့စပွဲကလူအစုံပဲတိုနီဆိုတဲ့တယောက်ကဘန်ဝင်နှန်းသူ့ကိုယ်သူပြောတာတော့ဆွစ်ဇာလန်မှာနေပေမဲ့အင်္ဂလန်ဆန်ဆန်နေတတ်တဲ့သူဆိုပဲဘာလို့ပြောချင်တာလဲလို့မေးလိုက်ချင်ပေမဲ့မမေးလိုက်ပါဘူးကျွန်တော်လည်းအခုလောလောဆယ်မှာတော့ဆွစ်ဇာလန်မှာရောက်နေတဲ့အမေရိကန်စနေသူတူပဲမဟုတ်လားနောက်ကျောင်းနာမည်ကဒီယက်တာဆွစ်ဇာလန်မှာနေတဲ့ဆွစ်ဇာလန်စိတ်သက်အပြည့်နဲ့ Swiss လူမျိုးသူကဆရာဝန်စပင်ထူထူသူ့ကိုယ်သူယုံကြည်မှုလည်းအပြည့်ရှိပုံပဲသူ့ဘေးမှာထိုင်နေတာကသူ့ရဲ့ဇနီးကေတလင်ကအမေရိကန်လူမျိုးအရင်က Hollywood agent အခုတော့ဆွစ်ဇာလန်ရောက်နေတာ10နှစ်ကျော်ပြီစပွဲတစ်ခုလုံးမှာ BlackBerry ဖုန်းကင်တာဆိုလို့ကေတလင်တယောက်ပဲရှိတာကျွန်တော်သတိထားမိတယ်စကားပြောရတာပြင်းလာပြီဆိုရင်ဖုန်းကိုလက်မနှစ်ချောင်းနဲ့အသေးအတန်နှိပ်နေတတ်တာတွေ့ရတယ်ဆွစ်ဇာလန်ကိုပျော်ရွှင်မှုသူတည်တနာလို့ပို့ရောက်လာတာလို့ကျွန်တော်ရှင်းပြတော့အားလုံးကအံ့ဩကြတယ်Swiss လူမျိုးတွေကအပျော်ဆုံးထဲမှာပါတယ်လို့ပြောပြတော့ပိုပြီးအံ့အားသင်ကြပြန်ရောတခုခုတော့မားနေပြီထင်တယ်ပေါ့ကျွန်တော်ထပ်ရှင်းပြတယ် Dutch professor တယောက်ကိုယ်တိုင်နှစ်ပေါင်းများစွာသူတည်တနာလုပ်ထားတဲ့အဖြစ်ဖြစ်ကြောင်းတက်တည်အထောက်အထားစာတမ်းတွေလည်းရှိတဲ့အကြောင်းဆွစ်ဇာလန်ဟာ10မှတ်ပြီး10မှတ်နဲ့9မှတ်ကြားမှာအမြဲတမ်းရှိနေတဲ့အကြောင်းကျွန်တော်ရှင်းပြသမျှကိုငြိမ်နားထောင်နေကြတယ်အံ့ဩနေတဲ့ပုံကတော့မပြောက်သေးဘူးခဏစဉ်းစားပြီးပြန်ဖြေတယ်ကျွန်တော်တို့ပျော်နေတယ်ဆိုတာလည်းဖြစ်တော့ဖြစ်နိုင်ပါတယ်ထင်မထားဘူးဗျာခင်ဗျားတို့တကယ်ပျော်နေတယ်ပဲဆိုကြပါစို့ခင်ဗျားတို့ပျော်နေရခြင်းရဲ့အဓိကအကြောင်းရင်းကဘာဖြစ်မယ်ထင်လဲကျွန်တော်မေးလိုက်တယ်တန့်ရှင်းမှုဒီရတာဖြေတယ်ငါတို့နိုင်ငံရဲ့အများဆုံးအိမ်သားတွေကိုတွေ့ဘူးလားတန့်ပြတ်နေတာပဲဒီလူငါ့ကိုနောက်များနောက်နေသလားလို့ကျွန်တော်ထင်မိသေးတယ်
ဒါပေမဲ့ Swiss လူမျိုးတွေမှာနောက်ချင်းပြောင်ချင်းဆိုတာမရှိဘူးပဲဘယ်တော့မှမနောက်ဘူးသူပြောတာမှန်တယ် Swiss အိမ်နာတွေဟာအတော်လေးကိုတန်တာနိုင်ငံတနိုင်ငံရဲ့အိမ်နာတန့်ရှင်းမှုနဲ့ပျော်ရွှင်မှုကြားဆက်နွယ်ခြင်းကို Ruth Binhoven တယောက်သူတည်တနာလုပ်ဖူးရဲ့လားကျွန်တော်တွေးမိတယ်အဖေကတော်တော်စိတ်ဝင်စားစရာပဲဆွစ်ဇာလန်မှာတန့်ရှင်းတာအိမ်နာတွေမဟုတ်ဘူးကျန်တဲ့ຢာအားလုံးလည်းတန့်ပြတ်နေတယ်ဘုံပိုင်းကြီးကိုတောက်ဖို့ဆိုတာတချို့နိုင်ငံတွေမှာဆိုရင်မတွေးရဲစရာကြီးဆွစ်ဇာလန်မှာတော့ဘုံပိုင်းကြီးကိုပုံမှန်တောက်ကြတယ်နိုင်ငံသားတွေနဲ့တွေ့ရင် Swiss ဘုံပိုင်းကြီးဘလောက်ကောင်းတယ်လဲဆိုတာကြွားတော့ကြွားလိုက်သည်ဆွစ်ဇာလန်ရဲ့လမ်းတွေမှာလည်းဂျိုင်းတွေခွက်တွေမရှိဘူးအကုန်လုံးယာနှုံးပြည့်အလုပ်လုပ်တယ်အလုပ်လုပ်တယ်ဆိုတာပြက်နေတာချွေးနေတာမတွေ့ရဘူးလို့ဆိုလိုချင်တာဆွစ်ဇာလန်ဟာအလုပ်တွင်ကျတဲ့နိုင်ငံလို့ပြောလို့ရတယ်ပြက်လို့ပြင်နေရတာစောင့်နေရတာမရှိဘူးလေဒါဟာပျော်ရွှင်ခြင်းရဲ့စည်းမြစ်တော့ဟုတ်ချင်မှဟုတ်မယ်ဒါပေမဲ့စိတ်ညစ်စရာတွေရော့သွားစေတာတော့အမှန်ပဲဆွစ်ဇာလန်ရဲ့တန့်ရှင်းတည့်ရမှုအလုပ်တွင်ကျမှုကိုနိုင်ငံတော်တော်များများအားကြကြတယ်ဆွစ်ဇာလန်နဲ့တူအောင်ကြိုးစားကြတယ်စင်ကာပူနိုင်ငံဟာအာရှတိုက်ရဲ့ဆွစ်ဇာလန်လို့တင်စားခေါ်ဝေါ်ကြသလိုကော့စတာရီကာနိုင်ငံကိုလည်းအလယ်အမေရိကရဲ့ဆွစ်ဇာလန်လို့ပြောလို့ရတယ်ကျွန်တော်အခုရောက်နေတဲ့နိုင်ငံကတော့တကယ်ဆွစ်ဇာလန်အစ်စ်စံနမူနာကောင်းအစ်စ်ဒါပေမဲ့တခါတရံမှာစံနမူနာတွေကိုယ်တိုင်လည်းမျောလင့်ထားသလိုဖြစ်မလာတာတွေရှိတတ်တယ်တခါတလေထင်သလိုအလုံးမဖြစ်တဲ့အချိန်တွေရှိတယ်ဒီအတားပြောပြတယ်ရထားမိနစ်20လောက်နောက်ကျပြီဆိုတာနဲ့လူတွေအားလုံးစိတ်တွေအယမ်းပူနေကြပြီလွန်ခဲ့တဲ့တစ်နှစ်လောက်ကဆွစ်ဇာလန်ရထားကွန်ရက်တစ်ခုလုံး18နာရီလောက်ပြတ်သွားတယ်တနိုင်ငံလုံးကြောင်6ချာယူမတက်ဖြစ်ကုန်တဲ့ဒါဆိုခမားတို့ရဲ့ပျော်ရွှင်မှုတော့ချက်ကအိမ်သာတန့်တာရဲ့ရထားအချိန်မှန်တာရဲ့အပြင်ဘာရှိသေးတော့မနာလိုစိတ်ကြောင့်ပြောတယ်ဟုတ်လားမဟုတ်ဘူးသူကရှင်းပြတယ်60ပြောတဲ့နောက်ထပ်အကြောင်းရင်းကတခြားသူတွေကိုယ်မနာလိုမဖြစ်အောင်တူတူတိတ်တိတ်နေတတ်တဲ့အတွက်ဖြစ်တယ်မနာလိုစိတ်ဟာပျော်ရွှင်ခြင်းရဲ့ရန်သူဖြစ်တယ်ဆိုတာကို Swiss လူမျိုးတိုင်းနားလည်ကြတယ်ကျွန်တော်ရဲ့ခံယူချက်ကဒီယတာကဘီယာတငုံမျိုးချရင်ဆက်ပြောတယ်ကိုမီးမောင်းထိုးမပြဖို့စင်မော်တစ်ချိန်လုံးတက်ချင်နေရင်ဂိမ်းနဲ့ပေါက်ခံရမယ်လေ Swiss လူမျိုးတွေဟာပတ်စံအကြောင်းပြောရမှာကိုတေမလောက်ကြောက်တယ်ကို့ပေါင်ကြားအနာအကြောင်းပြောပြရတာကိုမရှက်ဘူးပတ်စံဘလောက်ဝင်တယ်လဲပြောပြရမှာကိုပိုရှက်တယ်ကျွန်တော်တွေ့ဘူးတဲ့တချို့ Swiss လူမျိုးတွေဆိုရင်ပတ်စံဆိုတဲ့စကားလုံးကိုတောင်ထုတ်မသုံးပတ်စံကြောင်းပြောမှန်းသိအောင်လက်မနဲ့လက်ချောင်းတွေနဲ့ပုတ်ပြကြတယ်အံ့ဩစရာမကောင်းလားဆွစ်ဇာလန်ဟာဘဏ်လုပ်ငန်းနဲ့ရပ်တည်နေတဲ့နိုင်ငံကျွန်တော်သိသလောက်ဘဏ်လုပ်ငန်းဆိုတာပတ်စံနဲ့လုပ်ရတာလေဒါပေမဲ့ Swiss လူမျိုးတွေကပတ်စံအကြောင်းကျွန်တော်တို့ထပ်ပိုနားလေတယ်ပတ်စံဟာမနာလိုစိတ်ကိုစွန့်ပေးတဲ့အရာမှန်ကောင်းကောင်းသိကြတယ်ဒါကြောင့်လဲပတ်စံကိုစကားလေးထည့်မပြောတာအမေရိကန်အချင်းကရသမျှလူရှိချပြဖို့ Swiss နီလန်ကရသမျှအကုန်လူမမြင်အောင်ဖွက်ထားဖို့ Swiss တယောက်ကျွန်တော်ကိုပြောဘူးတယ်ချမ်းသာရင်လည်းချမ်းသာတယ်လို့မဝေးရဘူးမစားရဘူးအိမ်မှာ340တန်ကော်ဖီဖြော်ဆက်ရှိနေတာပြဿနာမဟုတ်ဘူးထုတ်ကြွားတာပြဿနာဘာလို့များဒီလောက်တူဝက်နေရတာလဲကျွန်တော်ဒီအကြောင်းမေးလိုက်တယ်သူကရှင်းပြတယ် Swiss တယောက်အနေနဲ့ချမ်းသာတာကိုထုတ်ပြစရာကိုမလိုဘူးချမ်းသာတယ်ဆိုရင်လူတိုင်းကသိပြီးသား Swiss တွေဟာကိုယ်အိမ်နီးနားချင်းဘလို့လူဆိုတာခေစိတ်တွင်းကြအကုန်သိနေတာလေတကယ်ကပြောင်းပြန်ပတ်စံချမ်းသာတဲ့လူကြောင့်ပတ်စံတွေကိုလူမြင်သူမြင်သုံးလာပြီဆိုရင်ကားတစ်ဆက်ဆက်ကြီးအတင်းဝယ်စီးပြီဆိုရင်လူတွေရဲ့စိတ်ထဲမှာထင်တာတစ်ခုပဲရှိတယ်ဒီကောင်ငွေကြီးမပြေလေတော့ဘူးလို့ထင်တာအမေရိကန်မှာအဆိုးဆုံးကအရှုံးသမားတွေဆွစ်ဇာလန်မှာအဆိုးဆုံးကအနိုင်ရကြောင်းထုတ်ပြတဲ့သူတွေဒီလိုလူတွေအကြောင်းကျွန်တော်အသိ Swiss လူမျိုးတယောက်ပြောပြတာကြားဘူးတယ် Nuverish တတိပေါက်စတွေပေါ့ကွာသူပြောပုံကမကြားဝေမနာတာယောဂတစ်ခုကိုနာမည်တက်ခေါ်လိုက်ရတယ်လို့ညီငွေချင်းဆိုတာကိုအတွေးခေါ်ပညာရှင်မာတင်ဟိုင်ဂါကအဓိပ္ပာယ်ဖွင့်ခဲ့ဘူးတယ်လေကုတ်ပေါ်မှာလာပူတဲ့အလဟတ်သက်ထွက်သက်လီတဲ့ဆွစ်ဇာလန်တနိုင်ငံလုံးအဲ့လေပူနဲ့လွှမ်းထားသလိုပြင်းစရာတော်တော်ကောင်းတဲ့နိုင်ငံပါပြင်သစ်တွေအကောင်းဆုံးဝိုင်တွေထုတ်သလိုဂျာမန်တွေအကောင်းဆုံးဘီယာတွေထုတ်သလိုဆွစ်ဇာလန်ဟာလည်းအကောင်းဆုံးသောညီငွေချင်းတွေထုတ်လွှတ်ပေးနေတဲ့နေရာလူတိုင်းသုံးအားရပါရသုံးပေါ့ဆွစ်လူမျိုးတွေရဲ့ဘဝဟာပါပါလွှတ်လွှာဘဝစားတစ်ခုလိုပဲတသမတ်သေးတချင်းတအေးအေးနဲ့ဂျင်းနဲ့နေတာဘယ်အရာကိုမှကောင်းလိုက်လေခြင်းဆိုပြီးချီးမကျူးအလွန်ဆုံးပြောရင်ဆဲပမမစိုးပါဘူးပေါ့ပျော်ရွှင်ခြင်းရဲ့လျှို့ဝှက်ချက်ကဒါလားမစိုးပါဘူးလားအရန်ကောင်းတယ်လို့သတ်မှတ်လိုက်ရင်ထင်သလောက်မကောင်းတော့ဘူးဆိုတဲ့လျှို့ဝှက်ချက်ကိုတွေ့သွားတာလား
ဒုက္ခဗေဒလေးလာချက်တွေရတော့ Swiss လူမျိုးတွေတခုခုကိုတွေ့ထားတာသိကြပါတယ်အပေါ်ဆုံးနေရာတွေအောက်ဆုံးနေရာတွေမှာနေမဲ့အစားအလေလက်လမ်းစဉ်ကိုပဲကျင့်သုံးနေကြသလားဆွစ်ဇာလန်လက်ရာဖြစ်တဲ့ညီငွေချင်းရတာကိုဂျိုနာသန်စတိန်းဘတ်ဆိုတဲ့လူလောက်တော့ဘယ်သူမှမသိဘူးသူဟာတစ်သက်လုံးဆွစ်ဇာလန်နိုင်ငံကိုလေ့လာသွားတဲ့ပညာရှင်တစ်ယောက်သူ့ကျောင်းသားတွေကိုဆွစ်ဇာလန်ပြည်တွင်းစစ်ပွဲအကြောင်းသင်မယ်ဟေ့လို့ပြောလိုက်တော့အတန်းတစ်ဝက်လောက်ထပြန်သွားကြတဲ့စတိန်းဘတ်နောက်ဆုံးတော့စိတ်ပစ်စွာနဲ့ကောက်ချက်ချလိုက်ရတယ်စစ်ဆိုတဲ့အရာတော့ဆွစ်ဇာလန်မှာသွားဖြစ်ရင်ပြင်းစရာဖြစ်သွားတာပါလားပြင်းစရာကောင်းလို့နေမဟုတ်ဘူးဟာတာညံလဲတစ်စမ်းမှမရှိဘူးရဲ့ဆွစ်ဇာလန်ရဲ့ဟာတာဆိုတာကိုကျွန်တော်ပဲညံမမိတာလားတော့မသိဘူးကျွန်တော်လူသားမန်နာနဲ့မကြားနိုင်တဲ့ဟာတာလားတော့မသိဒီအကြောင်းကိုလည်းဒီယတာကိုကျွန်တော်မေးလိုက်တယ် Swiss တွေဟာတာညံမရှိတာတကယ်လားပေါ့ဟာတာညံဆိုတာဘာလို့ဆိုလိုတာလဲဗျချက်ချင်းပဲပြန်ဖြေတယ်ဒီမှာနေကိစ္စပြည့်ရောစက်မေးစရာမရှိတော့ Swiss တွေမရေမပြုံးတာတမိုင်းကြောင်းနဲ့ရှိတယ်ပညာရှင်တယောက်ပြောတာကြားဘူးတယ်18ရာစုနှစ်လောက်တုန်းကဆိုရင်ဘေးဆယ်မြို့မှာလူကြားသူကြားရေမောပြောဆိုခြင်းကိုပိတ်ပင်ခဲ့ဘူးတဲ့အခုတော့ဒီဥပဒေမျိုးမရှိတော့ဘူးပေါ့လူလည်းမလူတော့ဘူးရဲတဲ့လူလည်းမရှိဘူးလေကို့ဘာသာကိုစီးနဲ့ကန်းနဲ့မရေတက်အောင်ထိန်းထားသလားမသိဒက်ရှ်လူမျိုးတွေစီးကြောင်းနဲ့ပြည့်တဲ့စားတွေကိုသဘောကျသလို Swiss လူမျိုးတွေဟာလည်းစီကန်းစီးမြင့်တွေကိုအင်မတန်သဘောတွေ့တယ်နိုင်ငံရဲ့နေရာတော်တော်များများမှာစီကန်းချက်တစ်ခုထုတ်ထားတယ်တနင်္ဂနွေနေ့ဆိုရင်အင်းရှိမြက်ခင်းကိုမရိပ်ရအောင်အပြင်ထွက်ပြီးကော်စောတွေဖုံမခါရအောင်ရန်တာမှာဘယ်နေ့မှအဝတ်လန်းလို့မရအောင်ည10:00နာရီကျော်ရင်အိမ်သာရေဆွဲချခွင့်မရှိဘူးဆွစ်ဇာလန်မှာနေတဲ့အင်္ဂလိပ်အမျိုးသမီးတယောက်နဲ့ကျွန်တော်တွေ့ဘူးတယ်သူကဆွစ်ဇာလန်ရဲ့စီးကမ်းတွေကိုအချိန်ချင်းဖောက်ဖျက်ဖူးတယ်ညဘက်အလုပ်ကပြန်လာတဲ့အခါတငယ်ချင်းတွေနဲ့ဘီယာတောက်ရေမောစကားပြောတာမျိုးပေါ့ပုံမှန်စားတော့ပြောဆိုတာပါပဲမူယူတောင်းချမ်းနေတာတော့မဟုတ်ဘူးနောက်နေ့မနေ့ရောက်တော့သူ့အိမ်တကားမှာစားတစောင်လာခဲ့သွားတယ်ကျေးဇူးပြုပြီး12နာရီကျော်ရင်မရေပါနဲ့ဆွစ်ဇာလန်မှာကားကိုရေမဆေးပဲပြစ်ထားလို့မဖြစ်ဘူးကျေးဇူးပြုပြီးခမားကားကိုရေဆေးပါဆိုတဲ့စာကိုလာကတ်သွားလိမ့်မယ်ချစ်စရာစာလေးတွေနဲ့ရေဆေးသိမ့်ပြီးနောတွေပါရေးမှမဟုတ်ဘူးအမေရိကမဟုတ်ဘူးလေ Swiss လူမျိုးတွေကအတီးပဲပြောတတ်တာလမ်းပေါ်ကအမိုက်ပုံးနဲ့အမိုက်ဖြစ်ရင်တော့တီးတီးချာချာခွဲခြားပြီးပြရတယ်အမိုက်ဆိုတက်တက်အမိုက်ချောက်ကတက်တက်စီပြစ်ချင်တယ်လို့ပြစ်လိုက်လို့ဆက်စုတက်တဲ့အိမ်ကြီးချင်းကတွေ့သွားရင်အင်းရှိမှပြန်လာထားသွားတတ်တယ်စာနဲ့ပင်နဲ့ပေါ့ထုံးစံတိုင်းရုံရင်းဆန်ခတ်ဖြစ်ရင်တော့စီးနဲ့ကန်းနဲ့ပဲဖြစ်တဲ့နိုင်ငံတနစ်ကိုတစ်ခါမေလပိတ်ရက်တိုင်းမှာရုံရင်းဆန်ခတ်ဝယုံသုံးကားဖြစ်တတ်တယ်စတိုးဆိုင်ပရင်းပေါက်တွေဘာတွေရိုက်ခွဲပေါ့ဒါပေမဲ့ဖြစ်တဲ့အချိန်တိုင်းကရက်တိကျနေဖြစ်တာရုံရင်းဆန်ခတ်လို့ပြောရမှာတော့ခက်ခက်လေးလာခဲ့သမျှပြန်ကြည့်ကြည့်အောင် Swiss လူမျိုးတွေဟာစီကန်းကြီးတယ်ဟာတာညံမရှိဘူးအရာတော်တော်များများဟာပြက်နေတာချွတ်ယွင်းနေတာမရှိဘူးမနာလိုစိတ်ကိုထိန်းနိုင်နေဒါပေမဲ့အမြဲတမ်းတယောက်နဲ့တယောက်စောင့်တော့စောင့်ကြည့်နေကြတယ်ဒါဆိုရင်ပျော်ရွှင်မှုကဘယ်ရောက်လာသလဲရှင်းပါတယ်ဒီရတာဆက်ပြောတယ်တဘာဝပတ်ဝန်းကျင်ကျွန်တော် Swiss တွေကတဘာဝကိုသိမြင်လို့တယ်ကျွန်တော်အံ့ဩသွားတယ်ဒီရတာလိုမြို့ကြီးသားစစ်စစ်ကတဘာဝကိုချစ်တယ်ဆိုတော့တေချာစဉ်းစားတော့သူပြောတာမှန်တော့မှန်ပါတယ်ဘယ်လောက်ပဲမြို့ကြီးပြကြီးမှနေရပေမဲ့ Swiss လူမျိုးတွေဟာသူတို့နိုင်ငံရဲ့တောတောင်တဘာဝပတ်ဝန်းကျင်ကိုမေးပြောင်မသွားကြဘူးသူတို့ရဲ့တောင်တန်းတွေမြေပြင်တွေကိုတော်တော်ပဲမျက်နှာကြတယ်ဘီလီယံနာတတိကြီးတွေတောင်မှအတွင်းစိတ်ထဲမှာတော့ကိုတောင်တန်းသားတွေလိုပဲခံယူထားကြတာတွေ့ရတယ်ဒီရတာကပြောတယ် Alp တောင်တန်းတွေကိုသွားလေမကြည့်ရင် Swiss လူမျိုးတွေကိုနားလည်မှာမဟုတ်ဘူးတဲ့ကျွန်တော်တောင်တန်းတွေစီခီးဆက်မယ်ဆူဇန်နဲ့ကျွန်တော်ဇာမတ်လို့ခေါ်တဲ့တောင်ကြီးမြို့ကိုရောက်လာတယ်။ကြိုတင်အတန်သွင်းထားတဲ့ဘာသာစကား၄ခုနဲ့မင်္ဂလာပါလို့နှုတ်ဆက်တန်တွေကြားရတယ်။မြို့လေးရဲ့လမ်းတွေမှာလျှက်စစ်သုံးကားလေးတွေတဝီဝီနဲ့သွားနေတာတွေ့ရတယ်။ပုံမှန်ကားတွေကိုခွင့်မပြုဘူး။တဘာဝပတ်ဝန်းကျင်ကိုထိမ့်သိမ့်ဖို့။ Swiss တွေကလည်းဒီစည်းကမ်းကိုပျော်ကြီးသဘောတူကြတယ်။သူတို့ချစ်တဲ့ Alp တောင်တန်းတွေကိုမထိခိုက်စေချင်ဘူးလေ။နာမည်ကြီး Matterhorn တောင်တန်းနဲ့ကက်လျက်တောင်ထိပ်တစ်ခုကိုကျွန်တော်တို့ကေဘယ်ကားနဲ့တက်ကြတယ်။နှင်းလျှောစီးရတဲ့ຢာဒီမကုန်သေးဘူးကျွန်တော်တို့ကလွယ်လူတော်တော်များများနှင်းလျှောစီးဝစ်စုံနေနဲ့လူငယ်တွေတော့သိမတွေ့ရအောင်လူလက်ပိုင်းတွေများတယ်အောက်မှာလှမ်းမြင်နေရတဲ့တောင်တန်းတွေကိုကြည့်ရင်ကျွန်တော်သတိထားမိတာတခုရှိတယ် Alp တောင်တန်းရဲ့တိမ်မွေးတဲ့အလှဟာအလင်းရောင်ကြောင်ပဲအလင်းရဲ့အယောင်နဲ့အနုအရှင်ကတိမ်တိမ်မွေ့မွေ့တောင်တန်းတွေနောက်ကိုနေလုံးရောက်သွားလိုက်ပြန်ပေါ်လာလိုက်အလင်းရောင်ကလည်းမတိမတာဖြော့လိုက်လင်းလိုက်19ရာစုပကြီးဆရာ Giovanni C. Gantini ကပြောခဲ့ပူတယ်။တောင်ပေါ်သားတွေလှမ်းမြင်ရတဲ့နေလုံးဟာ
စွမ်းအင်ခွန်အားတွေအပြည့်နဲ့ရွှေရောင်မီးလုံးကြီးဒါပေမဲ့မြေပြန့်သားတွေကတော့အင်အားကုန်ခန်းနေတဲ့6ကက်ကက်နေလုံးကိုပဲမြင်နေရတယ်တဲ့တောင်ထိပ်ကိုရောက်ပြီး12963ပေအမြင့်ကေဘယ်ကားနဲ့လာလို့ရတဲ့ဥရောပရဲ့အမြင့်ဆုံးသောတောင်ထိပ်တဲ့ဆိုင်းဘုတ်မှာရေးထားတာအောင်လက်မှတ်ရသွားတယ်လို့ခံစားရတယ်စိတ်ထဲမှာစွန့်စွန့်ဆာဆာခီးထွက်လာရတယ်လို့နီးနေနေကြနေတယ်တစ်သားနဲ့လှုပ်ထားတဲ့လက်ဝါးကတိုင်တစ်ခုတွေ့မိတယ်ဘာသာရေးတိတ်ဆိတ်ဝင်စားတဲ့နိုင်ငံမှာလက်ဝါးကတိုင်ကိုတွေ့ရတော့နည်းနည်းလေးတော့စမ်းနေတယ်လို့လက်ဝါးကတိုင်အောက်မှာစာလုံး၄လုံးရေးထားတယ်လူပီတာပါကျွန်တော်မသိစိတ်ထဲမှာငြိမ်သက်သွားတယ်လို့ကျွန်တော်တော်တော်ကိုထူးဆန်းတဲ့ခံစားချက်ပဲလန့်အောင်လန့်သွားတယ်ဒီခံစားချက်မျိုးမခံစားဘူးဒါပေမဲ့တိတော့တိနေတယ်စိတ်အေးသွားတာတဘာဝပတ်ဝန်းကျင်ပညာရှင်ဝယ်ဆင်ကအခုကျွန်တော်ခံစားနေရတဲ့ခံစားချက်ကိုသိပ္ပံနိကြနာမည်ပေးထားတယ်ဘာဖီလီယာတဲ့ဘာဖီလီယာဆိုတာကိုအဓိပ္ပာယ်ဖွင့်မယ်ဆိုရင်လူသားတွေနဲ့အခြားသက်ရှိသတ္တဝါတွေကြားဆက်နွယ်မှုခံစားချက်လို့အဓိပ္ပာယ်ရတယ်ဝယ်ဆင်ကပြောတယ်ကျွန်တော်တို့လူသားတွေနဲ့တဘာဝပတ်ဝန်းကျင်ဟာဟိုးရင်ဘိုးဘေးဘီဘင်ကလေးကဆက်နွယ်မှုရှိခဲ့တာဒီလိုမျိုးဆက်နွယ်မှုဟာအကောင်းဘက်မှာပဲရှိတာတော့မဟုတ်ဘူးမကောင်းတဲ့ဆက်နွယ်မှုတွေလည်းရှိတယ်ဥပမာပြောရရင်လူတွေနဲ့မွေတွေကြားဆက်နွယ်မှုကိုပဲကြည့်ပါမွေကိုက်ခံရပြီးတည်ဖို့ဆိုတာတော်တော်လေးကိုကန်ဆိုးမှရမယ်ဒါပေမဲ့ကျွန်တော်တို့လူသားတွေဟာမွေဆိုရင်တည်မတက်ကြောက်နေတော့မယ်လေးလာတွေးရှိချက်တွေအရကားတိုက်ပြီးတည်တာမတော်တဆမှုတွေကြောင့်တည်တာတွေဟာမွေကိုက်လို့တည်တာတက်အများကြီးပိုဖြစ်နိုင်တယ်ဒါပေမဲ့မွေကြောက်တဲ့စိတ်ကဟိုးဘိုးဘေးဘီပင်ရှေးလူသားတွေခေတ်ကလေးကကျွန်တော်တို့ရဲ့ဗီဇထဲမှာကိန်းအောင်နေခဲ့တာ哦ဒါကြောင့်လဲကားတွေယထာတွေထက်မွေကိုပူကြောက်နေတာဒီလိုပဲ biophilia theory အရတဘာဝပတ်ဝန်းကျင်နဲ့နီးတဲ့အခါမှာလဲကျွန်တော်တို့စိတ်ထဲမှာအေးချမ်းမှုကိုခံစားရတယ်ဗီဇထဲမှာပါလာတာလေဒါကြောင့်နှစ်တိုင်းတရိတ်ဆိုင်ုံသွားတဲ့လူဦးရေဟာအားကစားပွဲတွေသွားတဲ့လူဦးရေထက်ပိုများနေတာမင်ဆယ်ဗေးနီးယားဆေးရုံမှာတက်နေတဲ့လူနာတွေကိုသူတည်တနာလုပ်ထားတာရှိတယ်တချို့လူနာတွေကိုတစ်ပင်တွေတောအုပ်တွေကိုမြင်ရတဲ့ပရင်းပေါက်ရှိတဲ့အခန်းမှာထားတယ်တချို့လူနာတွေကိုတော့နိုင်ရန်မဲမြင်ရတဲ့ပရင်းပေါက်တဲ့အခန်းမှာထားတယ်လေးလာသူကဒီလိုရေးထားတယ်တဘာဝရှုခင်းကိုမြင်ရသောလူနာများသည်အခြားလူနာများထက်ဆေးရုံမှအရင်ဆင်းခွင့်ရကြသည်ခွဲစိတ်ပြီးတွေ့ရတတ်သောခေါင်းကိုက်ခြင်းမူးဝေခြင်းများလည်းလျော့သွားသည်ကိုတွေ့ရသည်ထို့အပြင်နိုင်ရန်ပိတ်ပရင်းပေါက်ဘေးတွင်နေရာရသောလူနာများသည်ဆေးဝါးကုသမှုပုံမခံယူရသည်ကိုတွေ့ရသည်တဘာဝပတ်ဝန်းကျင်နဲ့နီးနီးကပ်ကပ်နေရတဲ့အခါစိတ်ခံစားချက်သာမကရုပ်ပိုင်းဆိုင်ရာချမ်းသာမှုကိုပါရနိုင်ပါတယ်ပိုပြီးပျော်သွားသလားဆိုတာကိုတော့သိပ္ပံနည်းကျတက်တည်မပြနိုင်သေးဘူးဖြစ်နိုင်ခြေကတော့တော်တော်များတယ်ဒါကြောင့်လဲကဘာမှာပြင်းစရာအကောင်းဆုံးသောရုံးဆောင်ဦးတွေအစပန်းချံလေးဒါမှမဟုတ်ပန်းဦးလေးလောက်တော့ထားကြတာပဲလေစိတ်ချမ်းသာတဲ့သူတွေဟာပိုလုံးနိုင်တယ်မဟုတ်လားတဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးဝါဒီတက်တော့မဟုတ်ပါရှင်းပါတယ်ကိုပြောချင်ရင်ကိုနေထိုင်တဲ့ပတ်ဝန်းကျင်ကိုတာယာအောင်လုပ်တင်နေဆိုတဲ့သဘောပါပဲအခုလောလောဆယ် Alp တောင်တန်းတွေပေါ်မှာရောက်နေတဲ့ကျွန်တော်ကတော့စိတ်ချမ်းသာနေတာအမှန်ပဲလွင်မျောနေသလိုလိုတောင်ခံစားရတယ်နောက်ထပ်ဆိုင်ဘုတ်တစ်ခုထပ်တွေ့တယ်ဖျားသခင်ဖန်ဆင်းသမျှအားလုံးကောင်းပါသည်ကျွန်တော်သဘောတူတဲ့အနေနဲ့ခေါင်းငိမ့်မိတယ်ခေါင်းထဲမှာပေါ့သွားလိုက်တာကြီးငှက်တန်လိုဘာလိုကြားရတယ်တာယာလွန်းလို့ဝိညာဉ်တွေများလွင့်ကုန်ပြီလားမဟုတ်ဘူးစူဇန်လက်ကင်ဖုန်းမြည်တဲ့အတန်မှာကေဘယ်ကားနဲ့တက်နိုင်တဲ့ဥရောပရဲ့အမြင့်ဆုံးတောင်ထိပ်မှာတော့ဖုန်းလိုင်းမိနေသေးတယ်ဒုက္ခအစည်းအဝေးကိုခံစားနေတဲ့ကျွန်တော်အချိန်ခဏကတော့နှင်းရီပြောသလိုပျက်စီးသွားပါပြီဇာမက်မြို့ကိုပြန်ရောက်တော့တောင်ထိပ်မှာဖြစ်ခဲ့တဲ့ခံစားချက်ကိုပြန်သုံးသပ်မိတယ်ဟိုက်ပိုဇီယာလို့ခေါ်တဲ့အောက်ဆီဂျင်နဲလို့ကြောင်ကတန်းဖြစ်တာလားဟိုက်ပိုဇီယာဖြစ်တဲ့အခါယူဖိုရီးယားလို့ခေါ်တဲ့ခိတဒုက္ခခံစားချက်ကိုရနိုင်တယ်လေယူဖိုရီးယားဖြစ်မဖြစ်တော့မသိဘိုက်စာလာတော့အမှန်ပဲဖွန်ဒူးလို့ခေါ်တဲ့ cheese အရေးဖြောသွားစားကြဖို့စူဇန်ကအကြံပေးတယ်ဖွန်ဒူးဆိုတဲ့စကားလုံးကိုနောက်ဆုံးကြားဖို့တဲ့အချိန်က1988လောက်မှာကျွန်တော်အမေစီမှာဖွန်ဒူးလုပ်တဲ့ပစ္စည်းတစ်စုံရှိတယ်လေလီမော်ရောင်အိုးပပတ်လင်မှာခင်းတင်ဖို့အချိုက်လေးလှုပ်ထားတယ်ထမင်းစားကန်းထဲမှာပြတဲ့ပစ္စည်းတစ်ခုလိုဖုံတက်နေခဲ့တာကြားပေါ့တခါမှထုတ်မသုံးဖြစ်ဘူးအခုစားမဲ့ဖွန်ဒူးကတော့ဇလုံခက်ကြီးကြီးတစ်ခုနဲ့ထည့်ထားတာအရသာကောင်းနေတစုံနှစ်စုံလောက်စားပြီးတဲ့အခါစောစောကတလက်လက်ဖြစ်နေတဲ့ခံစားချက်မရှိတော့ငြိမ်ကျသွားတယ်စစ်ခံစားချက်ဆိုတာဒါများလားဂျင်းနဲ့နေတာငြိမ်သက်နေတာစစ်တွေရဲ့မလုံမရှက်နေတတ်ခြင်းစစ်ပွဲတွေမှာဂျားခန့်အဖြစ်နေတတ်ခြင်းဟာဒါကြောင့်လားဖွန်ဒူးနဲ့စစ်ပွဲနဲ့မလိုက်တာတော့အမှန်ပဲ
ဂျနီဖာပြန်ရောက်တော့ဆွစ်ဇာလန်ကဂျလီဆိုတဲ့နာမည်ဆန်းဆန်းနဲ့ Swiss အမျိုးသားတယောက်ကိုကျွန်တော်နဲ့မိတ်ဆက်ပေးတယ်။သူကတီးဝိုင်းတစ်ဝိုင်းထောင်ထားတယ်။ကျွန်တော်တို့တွေဝိုင်းတောက်ရင်စကားပြောဖြစ်တယ်။ဂျလီရဲ့အင်္ဂလိပ်စကားအရန်တော့မပီလှဘူး။သူ့ရဲ့ American ရေးစားအန်နာဆိုတဲ့ကောင်မလေးကဘာသာပြန်ပေးတယ်။အန်နာကမမူးခင်မှာတော့သဘောကောင်းပါတယ်။နည်းနည်းလေးထွေလာတော့စကားသံမာလာတတ်တယ်။ဂျလီကိုကျွန်တော်မေးလိုက်တယ်။ Swiss လူမျိုးတွေအရန်ပျော်နေကြတာဘာဖြစ်လို့လဲဗျ။ကိုအချိန်မျိုးတက်သေးလို့ရလို့ဖြစ်မယ်။ဂျလီကရေပြီးပြန်ဖြေတယ်။သူနောက်နေတာတော့မဟုတ်ဘူး။ဆွစ်ဇာလန်မှာကမ္ဘာအလွတ်လက်ဆုံးမိမိကိုတက်သေးခွင့်ဥပဒေရှိနေတယ်လေ။ဝေဒနာမခံစားနိုင်တော့တဲ့လူနာတွေအတွက်ပြဋ္ဌာန်းထားတဲ့ဥပဒေပါ။ဥရောပတခွင်ကဒီလိုခံစားနေရတဲ့လူတွေဟာဆွစ်ဇာလန်ကိုတကူးတကလာပြီးဘဝကိုအဆုံးသတ်လိရှိကြတယ်။ထူးဆန်းမနေဘူးလား။ည10 နာရီကျော်ရင်အိမ်သာရေဆွဲချလို့မရဘူးလို့သတ်မှတ်ထားတဲ့နိုင်ငံ။တနင်္ဂနွေနေ့မှာအိမ်ရှိမြက်ခင်းကိုမရရဘူးလို့ပြဋ္ဌာန်းထားတဲ့နိုင်ငံ။ဒီလိုနိုင်ငံမှာကိုယ့်အသက်ကိုအဆုံးစီရင်ခြင်းကိုတရားဝင်ခွင့်ပြုထားတာဆွစ်ဇာလန်ကိုဒုက္ခဗေဒလေးလာရေးခီးထွက်မယ်လို့ပြောတော့ကျွန်တော်တငယ်ချင်းတွေကမေးကြတယ်ဆွစ်ဇာလန်နိုင်ငံဟာကိုတက်တည်နှုံမြင့်တဲ့နိုင်ငံမဟုတ်လားတဲ့ဟုတ်ပါတယ်ကမ္ဘာအမြင့်ဆုံးနှုံးတွေကတစ်ခုလုံးဝအထီးပဲမရှိဘူးလို့ထင်စရာပဲပျော်ရွှင်နေတဲ့နိုင်ငံတစ်နိုင်ငံမှာဘာဖြစ်လို့တက်တည်သူတွေများနေတာလဲအဖြေကသိမခတ်ဘူးပထမတစ်ချက်ကတက်တည်နှုံမြင့်နေဆိုပေမဲ့တနိုင်ငံလုံးလူဦးရေနဲ့ရှင်းလိုက်တော့မပြောပါတော့ဘူးဒုက္ခဗေဒလေးလာသူတွေအတွက်လည်းတက်ရောက်မှုသိမ့်မရှိဘူးတက်တည်ခြင်းနေတဲ့သူကိုသူတည်တနာလုံးမိဖို့ဆိုတာအခွင့်အလမ်းနည်းတယ်လေဒါပေမဲ့နောက်တစ်ချက်ရှိသေးတယ်ကျွန်တော်တို့ကိုပျော်ရွှင်အောင်လုပ်ပေးတဲ့အရာတွေနဲ့တက်တည်ခြင်းစိတ်ကိုတားဆီးပေးတဲ့အရာတွေဟာမတူကြဘူးဥပမာပြောရရင်ဘာသာရေးရတားမြစ်ထားတာတွေရှိတယ်မိမိကိုအဆုံးစီရင်ခြင်းဟာငရဲကျစေတယ်စသည်ဖြင့်တက်တည်သူနဲသွားတာနဲ့ပျော်ရွှင်နေကြတဲ့နိုင်ငံတွေဖြစ်သွားတာတော့မဟုတ်ဘူးကောင်းမွန်တဲ့အစိုးရအဓိပ္ပာယ်ရှိတဲ့အလုပ်မိသားစုဘဝစတဲ့အခြားသောပံ့ပိုးမှုတွေလိုတယ်။ဒါပေမဲ့လည်းတကယ်ကိုစိတ်ဆင်းရဲနေရင်တော့ဘယ်ရာကမှတက်တည်ခြင်းကိုတားဆီးနိုင်မှာမဟုတ်ပါဘူး။ပျော်ရွှင်နေတဲ့လူတွေကြားမှာအမြဲနေနေရခြင်းဟာလည်းပြဿနာတစ်ခုဖြစ်နိုင်သေးတယ်။ Friend Holler ဆိုတဲ့ဆွစ်ဆာရေးဆရာကကျွန်တော်ကိုပြောဖူးတယ်။စိတ်မပြောတဲ့အချိန်တွေဆိုရင်စဉ်းစားမိတယ်။ဒီလောက်လှပတဲ့နေရာအရာရာအဆင်ပြေနေတဲ့နေရာမှာငါဘာလို့မပြောနိုင်တာလဲ။ငါဘာမှားနေပြီလဲ။နိုင်ငံတိုင်းလိုမှာလူတိုင်းမေးတတ်တဲ့မေးခွန်းတစ်ခုစီရှိတယ်။တကြောင်နဲ့အရာရာကိုသိနိုင်တဲ့မေးခွန်းအခုမှစသိတဲ့လူတစ်ယောက်ကိုမေးလို့ကောင်းတဲ့မေးခွန်းပေါ့။အမေရိကမှာဆိုရင်ခမားဘာလုပ်တယ်လဲ။အင်္ဂလန်မှာကျတော့ဘယ်ကျောင်းကပြီးတာလဲ။ဆွစ်ဇာလန်မှာမေးတတ်တဲ့မေးခွန်းကတော့ခမားဇာတိကဘယ်ရလဲ။လူတစ်ယောက်ကျောင်းသိဖို့ဒီမေးခွန်းတစ်ခုပဲလိုတဲ့။ Swiss လူမျိုးတွေဟာဇာတိကိုတွေ့တာတဲ့လူမျိုးတွေသူတို့ရဲ့နိုင်ငံကိုလက်မှတ်ကိုပဲကြည့်ပါနေရလိပ်စာမှာရှေးဇာတိမျိုးကိုရေးထားတာတွေ့ရမယ်အခုနေထိုင်နေတဲ့မျိုးကိုမရေးဘူးမူရင်းဘိုးဘေးဘီပင်ဇာတိမျိုးကိုပဲကိုမြေကိုရလို့သတ်မှတ်ကြတယ်တချို့ဆိုအဲ့မျိုးရောက်တောင်းမရောက်ဘူးဒါပေမဲ့ဇာတိမြေလို့သတ်မှတ်တော့မယ် Swiss လူမျိုးတွေဟာဆွစ်ဇာလန်နိုင်ငံတွေကထွက်လိုက်တော့မှသာ Swiss လူမျိုးတွေလို့ခေါ်လို့ရတဲ့နိုင်ငံထဲမှာရှိနေတဲ့၍ဂျနီဗာသားတွေဇူရစ်သူတွေစသဖြင့်ကိုမွေးဇာတိမြေကိုပဲနိုင်ငံတစ်ခုလို့သတ်မှတ်ခေါ်ပေါ်ကြတယ်အိမ်လွမ်းချင်းဆိုတဲ့ဝေါ်ဟာရအသစ်ကိုထွင်တဲ့သူတွေကလည်း Swiss လူမျိုးတွေပါပဲဟီအိုင်းမိုးတဲ့ကိုယ့်ရဲ့ကိုမြေမဟုတ်တဲ့ခံစားချက်တခုခုလိုနေတဲ့ခံစားချက်ပျော်ရွှင်ခြင်းဟာတီနီယာနဲ့သက်ဆိုင်နေတာလားကျွန်တော်တီတီချာချာတော့မသိပါ Swiss လူမျိုးတွေဟာကိုယ့်နိုင်ငံကိုအင်မတန်ချစ်ကြတွေ့တာကြတာတော့သိကြပါတယ်တနေရာထဲမှာကတ်နေခြင်းရဲ့ဆိုးကျိုးတွေကတော့ရှိတာပေါ့လေဂျိုနာသန်စတိန်းဘတ်ပြောသလိုပဲဟိုဘက်အိမ်မှာဘာဖြစ်နေသလဲဆိုတာသိကြမဆိုင်ကြဘူးဗျတရားဝင်သုံးဘာသာစကား၄ခုရှိတဲ့နိုင်ငံအတွက်တော့ဒါမထူးဆန်းပါဘူး Swiss တငယ်ချင်းတယောက်ကလည်းပြောဘူးတယ်ကျွန်တော်တို့တွေအချင်းချင်းတဲ့ကြတာတယောက်နဲ့တယောက်နားမလည်လို့လည်းဖြစ်နိုင်တယ်တဲ့နားမလည်ဘူးဆိုတာဟုတ်ချင်ဟုတ်မယ်ဒါပေမဲ့လူအချင်းချင်းတော့တော်တော်ယုံကြည်တဲ့နိုင်ငံကျွန်တော်ဟိုတယ်အခန်းကိုကြိုတင်မှာတော့ credit card ပေးစရာမလိုဘူးပတ်စံမပေးခင်ကားတက်စီရင်ဖြည့်တော့လဲဘာမှမပြောကြဘူးယုံကြည်မှုနဲ့အလုပ်လုပ်ကြတာများတယ် Alp တောင်တန်းပေါ်မှာတဲကလေးတွေရှိတယ်တဲထဲမှာအစားအသောက်တွေချထားပေးတယ်ဒီလိုပဲအထဲကိုဝင်တာစားစရာရှိတာစားပတ်စံတော့ထားခြင်းတော့ထားသွားကနေဒါနိုင်ငံသားဂျွန်ဟယ်လီဝဲဟာယုံကြည်ခြင်းနဲ့ပျော်ရွှင်ခြင်းကြားဆက်နွယ်မှုကိုနှစ်အတော်ကြာလေ့လာခဲ့ပူတယ်သူ့ရဲ့လေ့လာချက်အရဒီယာနှစ်ခုဟာခွဲမရဘူးတဲ့ကိုယ်နဲ့ဆက်ဆံပေါင်းသင်းနေတဲ့သူတွေကို
မယုံကြည်သူ၍ပျော်ရွှင်မှုဆိုတာကိုတကယ်ရဖို့မလွယ်ဘူး။ပေါင်းတင်ဆက်ဆံရေးဟာယုံကြည်မှုကိုမွေးဖွားလာစေတယ်။ဒီလိုပဲယုံကြည်မှုကြောင့်ပေါင်းတင်ဆက်ဆံရေးပိုကောင်းလာတယ်။အပြန်အလှန်ရှိနေတဲ့အရာနှစ်ခုစလုံးဟာအရေးကြီးတယ်။ရေဘူးရအားဖြင့်ကြည့်ရင်လူတွေဟာယုံကြည်လို့ရပါတယ်ဆိုတဲ့ခံယူချက်ကိုလက်ခံသူတွေဟာလက်မခံသူတွေထက်ပိုပြီးပြောကြတာကိုတွေ့ရတယ်။အိမ်ကြီးချင်းကိုယုံကြည်ဖို့လည်းအရေးကြီးတယ်။ဘဝအရေးသွေးအတက်ကြကိုဆုံးဖြတ်ပေးနိုင်တဲ့အရာတွေကတစ်ခုဖြစ်တယ်။လေးလာတွေးရှိချက်တစ်ခုရဆိုရင်ရက်ွက်တစ်ခုရဲ့ဒုစရိုက်မှုဖြစ်ပွားနှုန်းဟာရဲကားဘယ်နှစီကင်းဆောင်နေတယ်လဲဆိုတဲ့အပေါ်မှာမူမတည်ဘူး။အိမ်ကြီးချင်းဘယ်နှယောက်နဲ့ခမားနဲ့ခင်တယ်လဲဆိုတဲ့အပေါ်မှာပိုပြီးမူတည်နေတယ်တဲ့။ကျွန်တော်အရန်ကိုကြိုက်နေမိတယ်။ကျွန်တော်သိကြိုက်နေတဲ့အရာက Swiss လူမျိုးကောင်မလေးတယောက်တော့မဟုတ်ပါ။ဆွစ်ဇာလန်ရဲ့လူစီးရထားတွေကိုသဘောကျနေတာ။ရထားတွေတိတိစိတ်ဝင်လာတာထွက်သွားတာတွေကိုသဘောကျတယ်။ရထားတကားတွေညင်ညင်သာသာဖွင့်နေပိတ်နေတာတွေကိုလည်းငေးမောနေမိတယ်။ပြီးတော့ယူနီဖောင်းတက်တက်ရဲဝတ်ထားတဲ့ရထားဝန်ထမ်းတွေကော်ဖီနဲ့စားစရာမုန့်တွေယူလာပေးတာကိုလည်းသဘောကျတယ်။လှဲကလေးနဲ့အစားတောက်တွေလာချပေးတယ်။ကျွေးပကံစစ်တွေပဲသုံးတယ်။ရထားအိမ်သာတစ်ခုလုံးတစ်သားအတိပြီးနေတာပါလား။ရထားရဲ့တရေထိုင်ကုန်တွေဆိုရင်လည်းမထိရက်စရာရထားပေါ်ကဆင်းရတော့မယ့်အချိန်ဆိုရင်တရားအောက်ကခြေနှင်းရှာတို့တွေအလူလူထွက်လာတာကိုလည်းအံ့ဩသဘောကျနေပြန်ရော။ဂျနီဗာ၊ဘေဇယ်၊ဇူရစ်ရထားပေါ်မှာထောက်ရနေမယ်ဆိုရင်ကျွန်တော်နေလို့ရလောက်တယ်။ဆွစ်စီရထားတွေဟာဒုက္ခဘုံတစ်ခုလိုပါပဲ။ပြန်အောင်မစင်းကျင်တော့ဒါပေမဲ့ကျွန်တော်ဆင်းရမယ့်နေရာရောက်တော့ဆင်းလိုက်ပါတယ်။ဆွစ်ဇာလန်ရဲ့မြို့တော်ဖြစ်တဲ့ဘန်မြို့ကိုရောက်ပြီးအိတ်ချင်မှုတူဖြစ်နေတဲ့မြို့ဘန်မြို့ဟာတော်တော်ဟောင်းနှွမ်းပြီးငြိမ်သက်နေတဲ့မြို့ပဲမြို့ထဲမှာလမ်းလျှောက်နေရင်ကျွန်တော်တွေးမိတယ်ဟုတ်ပါတယ်အင်မတန်တိတ်ပြီးငြိမ်သက်နေတဲ့မြို့အသက်မရှူတဲ့မြို့ကျွန်တော်လမ်းလျှောက်နေရင်နေရန်တစ်ခုပေါ်မှာရေးထားတာကိုတွေ့လိုက်တယ်အလကားရဲတွေတခြားမြို့တွေမှာသာဒီလိုမျိုးဖြက်လို့ဖြက်စီးအပြုတ်မှုတွေတွေးမိရင်ကျွန်တော်စိတ်ဆိုးမိမယ်သေးကြတယ်ဒီမြို့မှာတော့အသက်ရှူတန်တစ်ချက်ကြားလိုက်ရသလို Swiss ပါလီမန်အဆောက်အုံရှိရာကိုကျွန်တော်ရောက်သွားတယ်ပါလီမန်ဆောက်ဟာခမ်းနားကြီးကျယ်မှုတစ်ဝက်ငြိမ်သက်ခြင်းတစ်ဝက်နဲ့အိတ်နေတဲ့ချင်းသေးတကောင်လိုပဲနိုင်ငံတိုင်းမှာသူတို့ရဲ့ပုံဆောင်ရုပ်ထုတွေရှိကြပါတယ် IOG မှာစစ်သားတွေအလံထောင်နေတဲ့ရုပ်ထုဟာ American ပုံဆောင်ရုပ်ထုဖြစ်တယ်လို့ London Trafalgar Square ထဲမှာရှိတဲ့ Lord Nelson ရုပ်ထုဟာလည်းအင်္ဂလန်ရဲ့ပုံဆောင်ရုပ်ထုတစ်ခုဖြစ်တယ်ဆွစ်ဇာလန်မှာတော့ Nicholas ဆိုတဲ့သူရဲ့ရုပ်ထုကိုထားတာတွေ့ရတယ်လက်တွေရှေ့ကိုဆန့်တန်းထားတယ်လက်ဝါးတွေကိုမှောက်ချထားတယ်စိတ်လျှော့ပါအားလုံးစိတ်လျှော့တို့တွေအေးစစ်စစ်ဆွေးနွေးတာပေါ့လို့ပြောနေသေးအောင် Swiss ပီတာပါတယ်Albert Einstein ဟာဘန်မြို့မှာနေခဲ့ဘူးတယ်ကျုပ်ဘဝမှာအပျော်ဆုံးအတွေးခေါ်တွေကိုဒီမြို့မှာရခဲ့တာဗျ Einstein ကပြောခဲ့တယ်ဘန်မြို့မှာရခဲ့တဲ့အတွေးခေါ်တွေဟာကဘာကျော်နှိုင်းရှင်မှုနေရာမိုင်းအစားပေါ့ Einstein နေခဲ့တဲ့အခန်းလေးကဘန်မြို့ရဲ့လူသွားလူလာများတဲ့လမ်းမဘေးမှာရှိပါတယ်အခုတော့ပြလိုက်သေးသေးလေးဖြစ်သွားပြီEinstein နေခဲ့တဲ့ပုံစံအတိုင်းတသွေးမသိမ်းဖြစ်အောင်ပြန်ဆောက်ထားတယ်ဆိုဖာတစ်လုံးတစ်သားထိုင်ကုန်တစ်ခု1893လို့တစိမ့်တက်ထားတဲ့ဝိုင်ပလင်းတစ်လုံး Einstein ရဲ့သားအိတ်ခဲ့တဲ့ပကက်ကလေးတစ်ခု Swiss မိုဘိုင်းခွင့်ရုံမှာအလုပ်လုပ်တုန်းကနေတိုင်းဝတ်ခဲ့တဲ့ဝတ်စုံ Einstein ငယ်ငယ်တုန်းကရိုက်ထားခဲ့တဲ့အဖြူအမင်းဓာတ်ပုံတွေလည်းတွေ့ရမယ်။သပင်တွေထိုးထိုးထောင်ထောင်မဖြစ်ခင်ကာလကပေါ့လေ။ဓာတ်ပုံတိုင်းလိုလိုမှာ Einstein မျက်လုံးတွေကကင်မရာကိုကြည့်မနေဘူး။ဟိုးဝေးတနေအောင်ငေးနေတဲ့မျက်လုံးတွေစွမ်းရည်နဲ့စွမ်းရည်အားတွေအကြောင်းစဉ်းစားနေတာများလား။ဒါမှမဟုတ်ငါတော့ဒီမိမနဲ့မြင်မြန်ကွာမှလို့ပဲစဉ်းစားနေသလား။တကယ်လဲကွာရှင်းလိုက်တယ်။ပရင်းပေါက်တွေကိုကျွန်တော်ဖွင့်လိုက်တယ်။လမ်းမအောက်ကိုငုံကြည့်တယ်။တွာလာနေတဲ့ကားတချို့ကလွှဲရင်ဘန်မြို့ဟာ1905ခုနှစ်တုန်းကလိုပါပဲ။ဘာမှပြောင်းလဲမသွားဘူး။ကျွန်တော်မျက်လုံးတွေခဏပိတ်ကြည့်လိုက်တယ်။ပြန်ဖွင့်တဲ့အခါအရင်တုန်းကအချိန်တစ်ခုအများပြန်ရောက်သွားမလား။ Einstein ရဲ့ theory အရဆိုရင်အချိန်ခီးသွားဖို့ဖြစ်နိုင်တယ်မဟုတ်လား။ Einstein ရဲ့တိုက်ခန်းအပေါ်ထက်မှာ graphic designer တယောက်နေဖူးသေးတယ်။ Einstein နဲ့တိမ်နေနေရတာဘယ်လိုများဖြစ်မလဲ။တိတ်ကိုစိတ်လှုပ်ရှားစရာကောင်းပါပဲ။ပြီးတော့စဉ်းစားမိတယ်။ငါသာ Einstein နဲ့တတိုက်ထဲနေခဲ့ရရင်တတော့စိတ်ဆင်းရဲမိမှာပဲ။ Einstein တက်ခဲ့တဲ့တိုက်လေကားကိုတက်တိုင်းငါဘာလို့များ Einstein လို့ E = mc square theory မထွင်နိုင်ခဲ့တယ်လေစဉ်းစားနေမိမှာမဖြစ်ပါဘူး။ Einstein ဟာလည်းကျွန်တော်လိုပဲဘန်မြို့ကိုအင်မတန်ပြင်းစရာကောင်းတဲ့မြို့လို့သတ်မှတ်ခဲ့တယ်။ဒါပေမဲ့လည်း
Swiss လူမျိုးတွေသာပြင်းဖို့ကောင်းတဲ့လူမျိုးတွေမဟုတ်ခဲ့ဘူးဆိုရင် Einstein ရဲ့ theory တွေအကောင့်ထဲပေါ်ခဲ့ပါမလား။နိုင်ရှင်မှုနိယာမဆိုတာရောတီထွင်နိုင်ခဲ့ပါမလား။ညီငွေချင်းဟာအကျိုးရှိတဲ့အရာတွေကိုလည်းယူဆောင်လာနိုင်တာပဲ။စိတ်ရှိခြင်းနဲ့ညီငွေချင်းဟာတော်တော်လေးနီးစပ်ပါတယ်။ညီငွေချင်းဆိုတာဟာစိတ်မရှိခြင်းတစ်ခုပဲမဟုတ်လား။ဖြစ်ပျက်နေတာတွေကိုမကြိုက်ဘူး။ခမည်းအတွက်စိတ်ဝင်စားစရာမကောင်းဘူး။ဒီတော့ပြင်းစရာကြီးပါလို့ဆုံးဖြတ်လိုက်တယ်။ပြင်းဖို့ကောင်းတယ်ဆိုတာဟာလေတကယ်တော့ဆုံးဖြတ်ချက်တစ်ခုပဲ။အင်္ဂလိပ်တွေးခေါ်ပညာရှင် Bertrand Russell ကပြောတယ်။ညီငွေချင်းဆိုတာပျော်ရွှင်တဲ့ဘဝအတွက်အနေချင်းတော့လိုအပ်ပါတယ်တဲ့။သူကဆက်ပြောတယ်။ညီငွေချင်းတန်ကိုမခံနိုင်တဲ့မျိုးဆက်တစ်ခုဟာသဘောထားသေးသိမ်တဲ့မျိုးဆက်တစ်ခုဖြစ်လာနိုင်တယ်။တဘာဝရဲ့နှီးကွေးတည်ငြိမ်တဲ့ပြောင်းလဲခြင်းတွေကိုစိတ်မရှိတဲ့သူတွေဟာပန်းဦးတွေကရေမရတဲ့ပန်းတွေလိုဖြည်းဖြည်းချင်းဆုပ်ယုပ်တည်ဆုံးသွားမှာ။ Swiss တွေဟာပြင်းစရာကောင်းတယ်ဆိုတာဟုတ်ချင်မှဟုတ်မယ်။အပြင်ကလှမ်းကြည့်တဲ့သူတွေကသာပြင်းဖို့ကောင်းတယ်လို့မြင်နေကြတာလားကျွန်တော်အချင်းနဲ့ပြန်တွေ့ပြီဆွစ်စီရထားပေါ်ပြန်ရောက်ပါပြီဇူရီမြို့ကိုသွားမယ်အင်မတန်တန့်ရှင်းတဲ့မြို့ဇူရီနဲ့ရှင်လိုက်ရင်ဂျနီဗာမြို့ဟာအမိုက်ပုံလိုဖြစ်သွားတယ်တဲ့ဇူရီရောက်တော့ရထားငယ်တစ်ခုပေါ်တက်လိုက်တယ်အနီးနားမှာရှိတဲ့တောင်ကုန်းတစ်ခုပေါ်ကိုသွားမလို့ပါဇူရီမြို့ရဲ့တေယူပို့ဆောင်ရေးစနစ်ဟာလည်းယုံကြည်မှုပေါ်မှာတိဆောက်ထားတယ်လို့ပြောလို့ရတယ်ရထားလက်မှတ်စစ်တဲ့သူမရှိဘူးဒါပေမဲ့ခီးတဲ့အောင်ဆောင်ထားတဲ့လက်မှတ်စစ်တော့ရှိတယ်ယုံတော့ယုံနေစစ်လဲစစ်မယ်ဆိုတော့ကျွန်တော်စီးလာတဲ့ရထားငယ်ပေါ်မှာလူတစ်ယောက်ကိုစစ်နေတာတွေ့တယ်လက်မှတ်မပါတဲ့သူထင်တယ်တန်ကြီးဆောင်မှာကြောက်တဲ့ပုံတော့မပြအောင်လူကြားသူကြားမှာအဆက်ကွဲရတာကိုပိုးစိမ့်ညစ်နေပုံပဲတောင်ကုန်းပေါ်ရောက်တော့တောင်ကြီးမှာပကြီးကားတစ်ချက်လိုဖြန့်ကျက်ထားတဲ့ဇူရီမြို့ကိုမြင်ရပြီတောင်ထိပ်ပေါ်ရောက်နေတဲ့အချိန်ဆိုလူတွေဟာပိုပြီးစိတ်ချလက်ချဖြစ်သွားတဲ့အရာသာကိုခံစားရတတ်တယ်တဲ့လူရဲလို့မဖြစ်ခင်ဟိုးရင်မြောက်ဘဝတုန်းကလည်းတစ်ပင်တွေပေါ်တက်အမြင့်ကနေစီးပြီးကြည့်တော့မှသာအန်ဒီရဲ့တွေ့တွေ့ကိုကြုံမြင်ရတယ်မဟုတ်လားအင်မတန်လှတဲ့နေ့ပါကောင်းကင်ကနှက်ပြပြဟိုးဝေးကြီးကြီးလမ်းမြင်နေရတာပျော်ပွဲစားထွက်လာတဲ့လူအုပ်စုတွေလည်းတွေ့ရတယ်အဖိုးကြီးအဖွားကြီးစုံတွဲခုံနှန်းတစ်ခုပေါ်မှာထိုင်နေတယ်အဖိုးကြီးကအီတလီအုပ်ထုပ်နဲ့မလုံမရှက်ထိုင်နေတယ်အမျိုးသမီးတယောက်ကသူ့ရဲ့ခွေးနှကောင်လမ်းလျှောက်ပေးနေတယ်ကျိုးမပါဘူးထွက်လည်းမပြေဘူးဆွစ်ဇာလန်ခွေးတွေလေအားလုံးကောင်းပါတယ်ဒါပေမဲ့ကျွန်တော်သွားစရာရှိတာဆက်သွားရအောင်မယ်တနေရာထဲမှာကြာကြာမနေခြင်းနဲ့စိတ်ဟာကျွန်တော်ကိုယ်ထဲမှာအယိုးဆွဲနေပြီဒါပေမဲ့ဒီတစ်ခါတော့ဒီစိတ်ကိုသတိထားမိတယ်သွားစရာရှိတယ်ဆိုတာဘယ်ကိုသွားမလို့တော့နေ့လေ3 နာရီအချိန်ဆွစ်ဇာလန်ရဲ့လှပတဲ့နွေနေ့လေကင်းတစ်ခုမှာကျွန်တော်မှသွားတွေ့စရာလူလည်းမရှိပါချိန်ထားတာလည်းမရှိအင်္ဂလိပ်ပညာရှင် Afna Offer ကပြောခဲ့ပူတယ်ချမ်းသာလေးလေးစိတ်မရှိလေးလေးသူပြောတာလည်းမှန်တယ်စင်းရဲတဲ့သူတွေဟာပို့ပြီးတော့စိတ်ရှည်တာတော့အမှန်ပဲသူတို့မပြောရတဲ့အကြောင်းရင်းကတခြားဟာတွေကြောင့်နောက်မှဆက်ရှင်းပြပါမယ်ကျွန်တော်တခုသဘောပေါက်သွားတယ် Swiss လူမျိုးတွေဟာစိတ်ရှည်သလိုချမ်းလဲချမ်းသာကြတယ်ဒါရှားပါတဲ့ပေါင်းစည်းမှုတစ်ခုပဲအေးဆေးဆေးဘယ်လိုမျောနေရမလဲဆိုတာကိုကောင်းကောင်းသိတဲ့လူတွေကျွန်တော်ဆွစ်ဇာလန်ရောက်တာအခုဆိုရင်2 ပတ်ပြည့်တော့မယ်နိုင်တကြီးကြီးလုံနေတဲ့ Swiss လူမျိုးတယောက်မှမတွေ့သေးဘူးအင်မတန်တိကျတဲ့ကမ္ဘာအကောင်းဆုံးဆွစ်ဇာလန်ထုတ်နိုင်တွေကိုတော့ပတ်ထားကြတယ်သွားစရာရှိလို့ဒါမှမဟုတ်အချိန်မရလို့ပြေးလိုက်အောင်မယ်ဆိုပြီးပြောတဲ့သူတွေလည်းတယောက်မှမရှိဘူးဒေါ်လာ90တန်စီကိုနိုင်ကိုတကြီးကြီးလုံနေတဲ့သူဆိုလို့ကျွန်တော်ပဲရှိတယ်တခါတော့ကတငယ်ချင်းတယောက်ရဲ့အကူအညီနဲ့ online မှာ blog တစ်ခုထောင်ခဲ့ပူတယ်ပျော်ရွှင်ခြင်းနဲ့ပတ်သက်ပြီး Swiss လူမျိုးတွေရဲ့ထင်မြင်ချက်တွေကိုကောက်ခံခဲ့တာပါ Swiss လူမျိုးတယောက်ဝင်ဖြေသွားတာကိုမှတ်မိနေသေးတယ်ပျော်ရွှင်ခြင်းဆိုတာဒီလိုလဲဖြစ်နိုင်တယ်တခြားဘယ်နေရာကိုမှမသွားချင်တော့တာတခြားဘယ်နေရာကိုမှမလုပ်ချင်တော့တာပြီးတော့တခြားလူတယောက်မဖြစ်ချင်တော့တာ Swiss လူမျိုးတွေလည်းဒီလိုပဲဒီနေရာမှာနေရတာဟာအခြားနေရာတွေထက်ပိုလွယ်နေတယ်ပိုပြီးနေချင်နေတယ်ဒါကြောင့်လဲပိုပြီးပျော်နေတယ်ဒီလိုနဲ့တောင်ကုန်းပေါ်မှာမိနစ်20လောက်ဆက်ပြီးထိုင်နေလိုက်တယ်ဖင်တကြောကြောတော့ဖြစ်နေတာပေါ့ကဒါမငိမ့်နဲ့ကျွန်တော်အတွက်တော့သေမတက်ပဲဒါပေမဲ့အောင်မြင်သွားပါတယ်ယူမသွားပဲတောင်ပေါ်ကနေပြန်ဆင်းလာနိုင်တယ်အောင်မြင်မှုခက်သေးသေးတစ်ခုပေါ့လေကျွန်တော်စဉ်းစားမိတယ်ငါစီမှာ Swiss လူမျိုးတွေနဲ့တူတဲ့အချင်းစရိုက်ဆိုတာဘာတစ်ခုမှမရှိပါလားစီးမြင်စည်းကမ်းတွေကိုလည်းမကြိုက်ဘူး
နေတာထိုင်တာလည်းတက်တက်ရရမရှိစိတ်ခံစားချက်ကလည်းပြင်းထန်နေ။ Swiss တွေနဲ့တူတာဆိုလို့ချောကလက်ကြိုက်တာတစ်ခုပဲရှိမယ်။ Swiss တွေဟာချောကလက်ကိုအသေးရရအရှင်ရရကြိုက်တဲ့သူတွေချောကလက်စားခြင်းဟာလူကိုပျော်စေနိုင်တယ်လို့လည်းပြောလို့ရနိုင်တယ်။ဒီချက်ကိုဟုတ်မဟုတ်စုံစမ်းရမယ်။ဒီလိုနဲ့ကျွန်တော်ချောကလက်ဆိုင်တစ်ဆိုင်ကိုဝင်ကြည့်လိုက်တယ်။ချောကလက်ပြားတွေတစ်ခုတွေရောက်သွားသလိုပါပဲလား။ဆိုင်ဝင်နှန်းတွေကချောကလက်တွေကိုညှက်ကလေးတွေနဲ့တယူတရကင်ပြီးဟိုရွှေ့ဒီရွှေ့လုပ်နေတယ်။နိုင်ငံတစ်ခုလုံးလဲချောကလက်တွေတန်းစီနေတယ်။ ကိုလံဘီယာ၊ အီကွေဒေါ၊မက်ဂတ်စကာနိုင်ငံတွေကလာတဲ့ကိုကံမှုန့်နဲ့လုပ်ထားတဲ့ချောကလက်တွေ။ raspberry, pistachio, raisin, cognac, rum, whiskey ရောထားတဲ့ချောကလက်တွေကျွန်တော်တစ်မျိုးတစ်ခုစီဝယ်လိုက်တယ်။ဟိုတယ်ခန်းကိုပြန်တည်လာတယ်။တကြားလုံးဆိုင်ကပြန်လာတဲ့ကလေးတယောက်လိုပေါ့တကားကိုပိတ်တယ်။ဆိုဖာပေါ်မှာအားရပါရထိုင်ချလိုက်တယ်။မက်ဂတ်စကာကိုတကိုင်းလောက်မြည်ကြည့်လိုက်တယ်။ကောင်းသားပဲ။မကောင်းတဲ့ Swiss chocolate ဆိုတာလည်းမရှိဘူးထင်ပါတယ်။စားချင်လို့စားနေုံတက်တက်မဟုတ်ပါ။သိပ္ပံနည်းကျလေးလာချက်တွေလည်းရှိပါသေးတယ်။ chocolate ထဲမှာပါဝင်တဲ့ဓာတုပစ္စည်းတွေထဲမှာကျွန်တော်တို့ကိုစိတ်ချမ်းသာစေတဲ့အာနိသင်တချို့တွေ့ရတယ်တဲ့။ chocolate ထဲမှာပါတဲ့ tryptophan ဆိုတဲ့ဓာတ်ဟာကျွန်တော်တို့အုံနောက်ထဲကိုရောက်တဲ့အခါ serotonin ဆိုတဲ့ဓာတ်တစ်ခုကိုထွက်ပေါ်လာစေတယ်။ serotonin ပါဝင်မှုများလာတဲ့အခါတာယာမျောလွင့်တဲ့ခံစားချက်ကိုခံစားရတတ်တယ်။နောက်တစ်ခုပါသေးတယ်။ anandamide လို့ခေါ်တယ်။ဒီဓာတ်ကကြတော့ဆေးကြောင်မှာပါတဲ့ THC နဲ့ခက်ဆင်ဆင်သို့တော်လည်းဒါတွေဟာ theory အဆင့်မှာပဲရှိပါသေးတယ်။ပြီးတော့ဒီလိုမျိုးခံစားချက်တွေခံစားခြင်းရင်ချောကလက်ကီလိုအနည်းငယ်ခန့်စားသုံးဖို့လိုတယ်လို့ပြောထားတယ်။ကီလိုအနည်းငယ်ဆိုတာပေါင်နဲ့ဆိုရင်ဘယ်လောက်များရှိမလဲမသိ။ရွေးချယ်ခြင်းနဲ့ပျော်ရွှင်ခြင်းကဆက်နွယ်မှုဟာနည်းနည်းတော့ရှုပ်ထွေးတယ်။ကျွန်တော်တို့ဟာရွေးချယ်ခွင့်ရှိခြင်းဆိုတာကိုလိုချင်ကြတယ်။ကိုယ့်ကိုပျော်စေမယ့်အရာတစ်ခုလို့လည်းထင်ကြတယ်။ဒါပေမဲ့ဒါကအမြဲတမ်းတော့မမှန်ဘူး။ရွေးစရာတွေအများများလာရင်ကျွန်တော်တို့ဟာဇဝေဇဝါဖြစ်လာတယ်။မတိကျတဲ့စိတ်နဲ့ပူပန်ခြင်းတွေပိုများလာတယ်။ Barry Schwartz ရဲ့စာအုပ်ရွေးချယ်ခြင်းဝီယောဒီဆိုတဲ့စာအုပ်ထဲမှာဒီအကြောင်းကိုတည်တည်ချာချာသက်သေပြထားတယ်။ Swiss လူမျိုးတွေမှာတာမန်အခြားနိုင်ငံတွေထက်ရွေးချယ်စရာပိုများတယ်။ရွေးစရာများတာချောကလက်တစ်ခုတည်းမဟုတ်ဘူး။ဒီမိုကရေစီအပြည့်အဝရတဲ့နိုင်ငံဖြစ်တဲ့အတွက်အမြဲတမ်းတစ်ခုခုကိုရွေးချယ်မဲပေးရတယ်။ပုံမှန်ဆိုရင် Swiss လူမျိုးတယောက်ဟာတစ်နှစ်ကို6ကြိမ်9ကြိမ်လောက်မဲပေးနေရတာ။မဲပေးတော့လေတည်တည်ချာချာတာဝန်ယူစိတ်အပြည့်နဲ့ပေးကြတယ်။တခါဆိုရင်အခွန်တိုးမြင့်ကောက်ခံဖို့ပြည်သူတွေကိုယ်တိုင်ထောက်ခံမဲပေးဘူးတယ်။ အမေရိကန်ဒေသဆိုရင်တော့ဒါမျိုးထောက်ခံဖို့အဝေးကြီး။ဓာတ်ရိုက်ဒီမိုကရေစီစနစ်ဟာအကောင်းတွေကြီးပဲတော့မဟုတ်ဘူး။လူလူဆုံးဖြတ်ချက်သာအတီးဖြစ်တဲ့အတွက်တခါတရံမှာတိတ်မတော်တဲ့လူတွေကြီးပဲနိုင်သွားတဲ့ခါလည်းရှိတတ်တယ်လေ။ဥပမာပြောရရင်အမျိုးသမီးတွေကို1982ခုနှစ်ရောက်တဲ့အထိမဲပေးခွင့်မပေးဖို့ဆုံးဖြတ်တာဟာလည်းဒီမိုကရေစီနိုင်ငံသားတွေပါပဲ။တချို့နယ်မြေတွေမှာဆိုရင်1990ခုနှစ်ရောက်တော့မှအမျိုးသမီးတွေမဲပေးခွင့်ရကြတယ်။ဒါပေမဲ့ကနေဒါသုတေသနပညာရှင် John Helliwell ကတော့အစိုးရဆိုတာနိုင်ငံတနိုင်ငံရဲ့ပျော်ရွှင်မှုအတွက်အရေးပါဆုံးအရာတစ်ခုဖြစ်တယ်လို့ယုံတယ်။ဒါကြောင့်လေတချို့နိုင်ငံတွေဟာပိုပြီးပျော်နေကြတာဖြစ်တယ်လို့သူကဆိုတယ်။ Swiss သုတေသနပညာရှင် Bruno Frey ဆိုတဲ့သူကလည်းဒီမိုကရေစီနဲ့ပျော်ရွှင်ခြင်းကြားကဆက်နွယ်မှုကိုလေ့လာခဲ့သေးတယ်။ဆွစ်ဇာလန်ရဲ့ပြည်နယ်26ခုကိုလေ့လာတဲ့အခါဒီမိုကရေစီကျင့်သုံးမှုအများဆုံးပြည်နယ်တွေဟာပိုပြီးပျော်ရွှင်တဲ့ပြည်နယ်တွေဖြစ်တယ်ဆိုတာကိုတွေ့ရတယ်။မဲပေးခွင့်မရတဲ့နိုင်ငံသားတွေတောင်ဒီမိုကရေစီထွန်းကားတဲ့ပြည်နယ်တွေမှာပိုပျော်ကြတဲ့အင်တာဆိုရင် Swiss လူမျိုးတွေဟာရွေးချယ်ခြင်းကိုသဘောကျကြတယ်လို့ဆိုရမယ်ပေါ့။ဒါဆိုရင်စိတ်ပညာရှင် Paul Rosen ရဲ့စမ်းသပ်ချက်အဖြစ်ကိုဘယ်လိုနားလည်ရမလဲ။ Paul Rosen ကနိုင်ငံအချို့အမေရိကန်၊အင်္ဂလန်၊ပြင်သစ်၊ဂျာမနီနဲ့ဆွစ်ဇာလန်ကိုမေးခွန်းတစ်ခုမေးပြီးသူတေသနလုပ်ဖူးတယ်။မေးတဲ့မေးခွန်းကခမရေခဲမုတ်စားခြင်းနဲ့ဆိုပါစို့ရေခဲမုတ်ဆိုင်2ဆိုင်ရှိတယ်။တစ်ဆိုင်ကရေခဲမုတ်အရသာ10မျိုးရှိတယ်။နောက်တစ်ဆိုင်မှာအရသာအမျိုး90ရှိတယ်။ဘယ်ဆိုင်ကိုရွေးမလဲ။အရသာအမျိုး90ရှိတဲ့ဆိုင်ကိုအများဆုံးရွေးတာအမေရိကန်တနိုင်ငံပဲရှိတယ်တဲ့။မေးခွန်းကိုဖြေတဲ့လူတွေရဲ့56%ကပြောတာ။ဆွစ်ဇာလန်ကတော့စန့်ကျင်ဘက်မေးသမျှလူရဲ့26%ပဲအမျိုး90ရှိတဲ့ဆိုင်ကိုရွေးကြတယ်။ကျန်တဲ့သူတွေကတော့အရသာ10မျိုးသာရှိတဲ့ဆိုင်ကိုပို့ပြီးသဘောကျကြတယ်။ရွေးချယ်ခြင်းဆိုတာဟာလေအရေးပါတဲ့ရွေးချယ်ခြင်းတွေဖြစ်မှသာပျော်ရွှင်ခြင်းကိုယူလာပြီးမှမဲပေးတာအရေးကြီးတယ်။ရေခဲမုတ်ဟာလည်းအရေးကြီးတယ်။ရေခဲမုတ်အရသာအမျိုး90ရှိဖို့ကတော့အရေးမကြီးဘူး။ရထားပေါ်ကိုကျွန်တော်ပြန်တက်ပြီးဒီတစ်ခါထပ်သွားမယ့်နေရာတော့
စိတ်အာဆန်မြို့အလဲခင်းမြို့လို့လည်းတင်စားခေါ်ကြတယ်ဒီချက်ကိုတော့ကျွန်တော်မသိပါဘူးကျွန်တော်ခုသွားတွေ့ရမယ့် Swiss အမျိုးသားတယောက်ကပြောပြတာသူ့နာမည်က Andrew Gross လူတိုင်းကကျွန်တော်ကိုသူနဲ့တွေ့ပြအောင်တွေ့ဖို့တိုက်တွန်းတယ်သူက Swiss ပါလီမန်အဖွဲ့ဝင်တူဖြစ်တယ်လို့ဓာတ်ရိုက်ဒီမိုကရေစီကိုမြင်လို့သူတူလည်းဖြစ်တယ် Gross ဟာလူသိများတဲ့သူတူ1989ခုနှစ်မှာဆွစ်ဇာလန်စစ်တပ်ကိုဖျက်သိမ်းဖို့အဆိုတင်သွင်းခဲ့သူကိုသူတင်သွင်းခဲ့တဲ့အဆိုဘယ်သူမှထောက်ခံမှာမဟုတ်ဘူးလို့အားလုံးကထင်ခဲ့ပေမဲ့တကယ်တမ်းကျတော့35%ထောက်ခံမှုရခဲ့တယ်။တနိုင်ငံလုံးတုန်လှုပ်သွားတာပေါ့။ဒီနေ့ဒီချိန်မှာဆွစ်ဇာလန်စစ်တပ်ရဲ့အရွယ်အစားဟာ1989ခုနှစ်နဲ့ရှင်တဝက်လောက်ပဲကျန်တော့တယ်။ယထာသမင်းစားတွေရှိရစီကိုကျွန်တော်ရှောက်သွားတယ်။မီနူးမှာမှားလို့ရတဲ့အစားအသောက်တွေကိုဘာသာ၄ခုနဲ့ရေးထားတယ်။နိုကင်းနဲ့မှုဒါမှမဟုတ်စံပြုတ်နဲ့ကညွတ်နက်ပြည်ရောက်နေသလိုပါပဲ။ကောင်းလိုက်တဲ့ယထာပြင်သစ်စကားသုံးတဲ့ဆွစ်ဇာလန်နိုင်ငံအပိုင်းကနေဂျာမန်စကားပြောတဲ့ဆွစ်ဇာလန်နိုင်ငံအပိုင်းဘက်ကိုယထာဖြတ်သွားပြီးတဲ့နောက်ကျွန်တော်လည်းပြင်သစ်လိုမတောက်တစ်ခေါက်ပြောနေရကနေဂျာမန်လိုမတက်တက်ပြောကြည့်တယ်။တောက်ချင်တယ်ရှိသလားကော်ဖီစသည်ဖြင့်ဆွစ်လူမျိုးတွေဟာဘာကိုမဆိုဘာသာစကား၃ခုအထိဘာသာပြန်ထားကြတယ်။တာမန်ဆိုင်ဖို့တစ်ခုတောင်မှဘာသာစကား၃ခုထည့်နေရတော့နေရာအများကြီးလိုတော့တာပေါ့။ဆိုင်ဖို့တစ်ခုတွေးလိုက်တယ်။တတိယထာလန်းကိုဖြတ်မကူရတဲ့ဘာသာပေါင်းစုံနဲ့ရေးထားတာခမည်းမျက်လုံးအောက်ဆုံးကအင်္ဂလိပ်စာစီကိုရောက်တဲ့အချိန်လောက်ဆိုရင်ယထာလည်းဖြတ်ကျိတ်သွားလောက်ပြီစိန့်အာဆန်ကိုရောက်တော့ Gross ကကျွန်တော်နဲ့တွေ့ဖို့စောင့်နေတယ်ဂျင်းမောင်းမီနဲ့ပတိုင်းမွေးနဲ့သူကြည့်ရတာပါလီမန်အဖွဲ့ဝင်တယောက်ပုံစံတော့မပေါက်လှအောင်သူ့ရဲ့တင်တန်းချောင်းရှိရာကိုကျွန်တော်ကိုခေါ်သွားတယ်တင်တန်းချောင်းဆိုတာလေတကယ်တော့ပြန်လည်ပြုပြင်ထားတဲ့အိမ်ဟောင်းကြီးပါကျွန်တော်ကို Gross က espresso တစ်ခွက်ဖြော်တိုက်တယ်အီတလီရဲ့ပျော်ရွှင်ခြင်းတော့ချက်တစ်ခုပေါ့လေကော်ဖီတောက်ရင်ကျွန်တော်တို့စကားပြောကြတယ်စကားပြောရင်မကြခင်မှာပဲ Gross ဟာဒုက္ခဗေဒပညာရပ်ကိုသိစိတ်မပါဘူးဆိုတာသိတာလာတယ်သူစိတ်ဝင်စားတဲ့နိုင်ငံရေးပညာရပ်တွေပါလီမန်ရေးရာတွေလောက်မလေးနဲ့ဘူးပေါ့လေ Swiss လူမျိုးတွေကိုသူတို့ထင်နေတာထက်ပိုပြီး Swiss လူမျိုးတွေအဖြစ်မြင်စေချင်တယ်ဗျာသူကပြောတယ်ဘာလို့ဆိုလို့ချင်တယ်လဲတော့ကျွန်တော်လည်းမသိသူဆက်ပြောတယ် Swiss လူမျိုးတွေဟာတဘာဝပတ်ဝန်းကျင်ကိုအချစ်လွန်နေကြတယ်တဲ့ Alp တောင်နဲ့အလှပတွေပျက်စီးသွားမှာဆိုလို့ဒေါ်လာတန်း2000လောက်သုံးပြီးတာအုပ်ကနေပဲလှိုင်ကောင်းဖောက်ဖို့ကြိုးစားနေကြတဲ့အကြောင်းကိုရှင်းပြတယ်။နေဆက်ကိုဖျက်သွားခြင်းနဲ့ track ကားတွေအကုန်လုံးကိုယထာပေါ်တင်အဲ့ဒီလှိုင်ကောင်းထဲကနေတည်သွားဖို့ကြံနေကြတယ်တဲ့။ကျွန်တော်ပြောပြတယ်။လူခွင့်ရေးဆိုတာစစ်ပွဲတွေကြောင့်ရလာတာဗျ။လူသားမျိုးနွယ်ရဲ့အောင်မြင်မှုတွေအကုန်လုံးဟာလေစစ်တိုက်ပြီးရလာတာတွေကြီးပဲ။ Swiss တွေဟာစစ်မတိုက်တာ1848ကတည်းကဒါဆိုမှန်မှန်လေးစစ်တိုက်ပေးဖို့လိုတာပေါ့။ကျွန်တော်နောက်လိုက်တယ်။မဟုတ်ဘူးဗျမဟုတ်ဘူးကျွန်တော်နောက်ပြီးပြောတာကိုသိပုံမရဘူးလူခွင့်ရေးတွေကိုပိုတိုးမြင့်ဖို့နီလန်းတစ်တွေရှားမှာဗျကျွန်တော်စကားနည်းနည်းထပ်ပြောဖြစ်တယ် post modern အကြောင်းဒီမိုကရေစီအကြောင်းအလယ်လက်လမ်းစဉ်အကြောင်းပြောရင်းနဲ့ကျွန်တော်ရဲ့ခီးစဉ်အကြောင်းပြန်ရောက်လာတယ်တန့်ပြတ်နေတဲ့အိမ်သားတွေအကြောင်းပြောတော့သူကလည်းဂုံယူတဲ့လေတံနဲ့ပြန်ပြောတယ်အိမ်သားတွေတန့်တာတော့ပြောမနေနဲ့ဘူရာယုံတိတိလေးတွေမှာရှိတဲ့အိမ်သားတွေကအစတန့်ရှင်းနေတာဘူရာယုံကိုကျွန်တော်ကိုလိုက်ပို့ရင်ကားပေါ်မှာစကားဆက်ပြောဖြစ်တယ်။ဘူရာယုံရောက်တော့နည်းနည်းစောသေးတယ်။မိုးရွာနေပြီ။လေကခက်ချွချွအနံထွက်နေတယ်။သူ့ရဲ့ကားထဲမှာထိုင်ရင် Gross ကပြောတယ်။ဟိုးရင်တုန်းကအမေရိကန်လှုပ်ရှားရေးသမားတယောက်နဲ့သူတွေ့ဘူးတယ်တဲ့အဖိုးကြီးကခက်ကြမ်းကြမ်းအဖွဲ့အစည်းတွေဖွဲ့နီကာရာဂူရာမှာဆန်နီနီတက်စ်တွေနဲ့ပကုံးချင်းရှင်တိုက်ပွဲဝင်ခဲ့တဲ့သူတယောက် Gross ရဲ့စိတ်ဓာတ်ကိုအဖိုးကြီးကသဘောကျတယ်။အမေရိကန်လူငယ်တွေမှာဒီလိုစိတ်ဓာတ်မျိုးမရှိတော့ဘူးလို့စိတ်ပြက်လက်ပြက်ညည်းတယ်။အမေရိကမှာပြောင်းလဲခြင်းတဲ့သူတွေမရှိသလောက်ပဲလို့ပြောတယ်။ညီတူမျှတူအခွင့်အရေးရရေးအတွက်ရောခမမကြိုးစားတော့ဘူးလား Gross ကပြန်မိတယ်။အဲ့ဒါတွေအတွက်ငါမှအချိန်မရှိဘူးဟာအဖိုးကြီးကစိတ်ဆိုးမှန်ဆိုးပြန်ပြောတယ်။ဒါဆိုနောက်ထပ်20လုံးခမအင်္ဂလိပ်ကိုခေါင်းနဲ့တိုက်ခွင်းနေဦးမှာလား Gross ကပြန်ပြောလိုက်တယ်တဲ့ Gross အတွက်တော့တကယ်ပြဿနာစစ်ဟာခေါင်းနဲ့တိုက်ခြင်းမဟုတ်ဘူး။အင်္ဂလိပ်ကသာတကယ်ပြဿနာအောက်ခြေဖွဲ့စည်းပုံကိုတဆင့်ချင်းပြုပြင်ဖို့လိုတယ်လို့သူကယုံကြည်တယ်။ပြင်းစရာပြောင်းလဲမှုတွေတစ်ခုချင်းစီဆိုပါတော့တော်တော်လဲ Swiss ပြည်သားတဲ့သူတယောက်ပါပဲ။တိတ်တိတ်ဆိတ်ဆိတ်တလန်းချင်းစိတ်ရှိဖို့လိုတယ်။ညီးငွေချင်းကိုတီးခံနိုင်ရမယ်။ Swiss တွေအတွက်တော့နှစ်ခုစလုံးပြည့်စုံပြီးသားမဟုတ်လား။ Gross ကိုနောက်ဆုံးအနေနဲ့ကျွန်တော်တစ်ချက်လှမ်းကြည့်လိုက်တယ်။ခက်အေးလူတယောက်ပါပဲ။ဒါပေမဲ့သူဟာ Switzerland စစ်တပ်တစ်ခုလုံးနီးပါးကိုဖျက်သိမ်းနိုင်ခဲ့တဲ့ပါလီမန်အဖွဲ့ဝင်တယောက်။ Swiss လူမျိုးတွေဟာထင်ထားသလောက်တော့ပြင်းဖို့မကောင်းပါလားနောက်ထပ်ယထာတစည်းပေါ်ထက်တက်တယ်ဆွစ်ဇာလန်နိုင်ငံရဲ့အပြင်ကိုကျွန်တော်ကိုခေါ်သွားမယ့်ယထာစိတ်ထဲမှာဝမ်းနေတယ်လို့
ဒီနေရာကိုတတိယနေမှတည်ကြတယ် Swiss တွေကိုကျွန်တော်အမြင်မကတ်တော့ဘူးပဲ Swiss တွေကပျော်နေကြတာလားကျွန်တော်အမြင်ကတော့ပျော်တာထက်နှစ်သိမ့်ကြည်နေနေကြတယ်လို့ပြောရင်ပုံမှန်မြင်ထင်တယ်ငြိမ်သက်ကြည်နူးနေတယ်လို့ပြောလို့လေအတိအကျမရပြန်ဘူးစကားလုံးအတိအကျရှာမရအောင်စိတ်ညစ်တဲ့အခါပြောစရာစကားလုံးတွေများသလောက်ပြောတဲ့အကြောင်းပြောဖို့စကားလုံးကြတော့သိများများဆဆမရှိပါလားစိတ်တကြတယ်စိတ်လေတယ်စိတ်ဖြတ်တယ်စိတ်ကုန်တယ်ဘူးနေတယ်ဘဝပြက်နေတယ်ခွေးဖြစ်နေတယ်စသဖြင့်မကုံနိုင်မခန်းနိုင်ပြောတဲ့ချိန်ကျတော့နှစ်သက်နေတယ်ကြည်နဲ့နေတယ်ကြည်နူးနေတယ်ဆိုတဲ့စကားလုံးတွေနဲ့လုံလောက်ပါမလားပျော်ရွှင်ခြင်းရဲ့ပကြီးကားကိုစကားလုံးတွေနဲ့အပြည့်အဝပုံဖော်လို့ရပါမလား Swiss တွေရဲ့ပျော်ရွှင်ခြင်းကိုငြိမ်သက်စွာကြည်နဲ့ချင်းလို့ပဲကျွန်တော်အဓိပ္ပာယ်ဖွင့်ပြရစီတကယ်စဉ်းစားကြည့်ရင်ပျော်တယ်ဆိုတာမောပါတယ်ပျော်နေတဲ့ခံစားချက်ကလေးပျောက်သွားမှာကိုစိုးရိမ်နေရတယ်မဟုတ်လားဒါပေမဲ့ပျောက်မသွားပဲအမြင်ရှိနေတဲ့အချိန်တွေလည်းရှိတယ်ပျော်ရွှင်ခြင်းလို့တိတ်တိတ်ကြီးပြောလို့မရတဲ့အချိန်တွေဆွစ်ဇာလန်ဆန်ဆန်ကြည်နဲ့နေတဲ့အချိန်တွေပြင်းစရာကောင်းတဲ့အရာတွေကိုလုပ်နေရင်ကြည်နဲ့သွားတဲ့ခံစားချက်မျိုးပေါ့တပြက်စီးလဲနေတဲ့အချိန်အမိုက်တွေကိုတည်တည်ချာချာခွဲခြားထုတ်ပိုးနေတဲ့အချိန်မကြားရတာကြားတဲ့သချင်းတစ်ပုဒ်ကိုထိုင်ပြီးနားထောင်မိတဲ့အချိန်သိကြတယ် Swiss လူမျိုးတွေဟာငြိမ်ငြိမ်လေးကြည်နဲ့ချင်းဆိုတဲ့ပညာကိုတစ်ဖက်ကန်းခတ်ကျွမ်းကျင်သူတွေပါ